YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကျွန်တော်တို့မိသားစုကရန်ကုန်ကိုသွားကြည့်လာခြင်းနဲ့ဗျာရန်ကုန်နဲ့မစိမ့်ဘူးဆိုမှန်းအခုလိုအပီးပိုင်ပြောင်းလာတဲ့ခါကျတော့တကယ်တမ်းချင်းမင်းကြီးတွေရရှာလာညာဟုတ်လားအဲ့ဒါကြောင့်ဟောရဲကျွန်တော်ဇနီးရဲ့တမီးလေးရဲ့ကိုချင်းတို့မိသားစုအပ်ပါဗျာစိတ်ကြပါကိုကြီးဟာကိုကြီးတို့တောင်းကြီးမှာလို့မိတ်ဆွေများမရှိပါနဲ့ဒီမှာကျွန်တော်မိသားစုရှိကြတယ်ဟုတ်ကဲ့ဟုတ်ကဲ့ဘာမှမဟုတ်ဘူးလေဟုတ်ကဲ့ဟုတ်တယ်နော်ဟုတ်ပါရဲ့ရှင်ဟုတ်ရတမီးလေးမပြင်းရအောင်ဒီမှာကျမတမီးမြောက်ရှိတယ်လေဒါကတမီးကိုလုံနှံသွားစေရမယ်ဟုတ်မလားအေးရတယ်မိမိလေးကချိန်ရခင်တို့ရင်လာလေရမယ်နော်မလေးစိတ်ချထားလိုက်မှရန်ကုန်မှာချိုးလဲစရာဒီတိအိမ်မဲစီမှာခဏလာပါအားမကြတယ်ကျော်အလေးပါဝါဒနာပါတောင်းကြီးမှာဆိုဖမ်းမမိပါဘူးခင်ဗျာသူကတမီးလေးတွေဆိုရင်လို့ပြောတာပါအဲကျော်တမီးကဆိုရင်စရာမလိုပါဘူးသူကပေါင်းမဲ့နေတာလေတို့ဘယ်လိုဘုခလာညီမမဟုတ်ဘူးအဲ့ဒါပဲကျွန်တော်လည်းများချင်းချင်းအမွန်းတင်နေတာဒီသားကနေတော့ဗျာဒီဘက်ပြောင်းနေရတာဟုတ်ကဲ့ဆက်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဆက်ကြဆက်ကြဟုတ်ကဲ့ဗျာအခုအကြည့်ဒီမှာမေဟင်ဟိုအန်တီချိုးရလေကိုလည်းတော်တော်နိုင်မဲ့ပုံမယ်နော်နိုင်မဲ့ပုံပေါ်တာမဟုတ်ဘူးသမီးတကယ်ကိုနိုင်တာမချွာနေငယ်ငယ်တော့တိချောတိလှတာဥလျောင်ကြီးကတချင်းกว่าတော့အလိုလိုက်အချော့ပင်းရနေကြားလာတော့မနိုင်ဘူးဖြစ်သွားတော့တာအမေရဟိုအငယ်အောင်တို့ကြောင့်အဲ့လောက်ထိသိတယ်သိတာပေါ့သမီးရဲ့တောင်ကြီးမလုံကအမေတို့နဲ့အရင်းနာချင်းလေဟောဦးလွင်အောင်ကြီးကခြေထုံးကိုမပယ်ချင်ဘူးမချူကကြောက်ခစ်ရှိပြင်းနေလိုက်တာဖမ်းလို့တောင်းမမိဘူးအဲ့တော့သူတို့မွေးထားတဲ့တူလီတော်သမီးလေးကိုဖအေးရတစ်မျိုးမအေးရတစ်မျိုးနဲ့ပုံစံတွင်းနေလိုက်တာသမီးရဲ့နောက်ဆုံးတော့ဦးလွင်အောင်ကြီးပဲအရှုံးပေးလိုက်ရတော့တာလေကျွန်တော်ထင်ပါတယ်အန်ကယ်အောင်ကလေအန်တီချိုယူအလျှော့ပေးရတာပုံစံကြည့်ရနေတယ်သိရဲ့မေဟောမေဟိုကလေတောင်ကြီးကကြောက်နေသူမမှတ်မိတော့ဘူးလားဟိုထားတဲ့သမီးကငငယ်ရတငယ်ချင်းလားဟာဘယ်ကဟောမှလဲညီမလေးရဲ့မမနဲ့မှရွယ်သူညီမလေးကအဲ့တော့ကလေးလေးပဲရှိတယ်နှချီတွဲလောက်နေပါဘာဘာနှချီတွဲလောက်အမကြီးကအဲ့ရတယ်မှာပေးပါဘာမှအနေအောင်မပေါက်လာဘူးအဲတော်ကြတော့တော်ကြတော့တောင်နဲ့တောင်ငယ်ကျုံးနေတာဖြောမနေကြမင်္ဂလာပါရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube channel ကို subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်တယ်မယ်ဘာလေးတိုင်မနေကြအသမီးမပြောကြဟောတမီးကိုပြောလို့ဘယ်ဖြစ်မလဲတမီးရဲ့တမီးလေးရဲ့ဖခင်တမီးရဲ့နာမည်အတွက်ကိုလောက်တခုထပ်လုပ်မှာတဲ့ဟာဟုတ်ကဲ့ဘာလုပ်လဲဟုတ်ကဲ့တမီးဖခင်လည်းကိုစက်နေပိုင်ရှင်နဲ့အဆုရှဲတယ်လို့ဟာမဟုတ်လားအဲ့လိုရေချမ်းရေချာခီးသွားတဲ့အလုပ်တို့တမီးမလုပ်စေချင်ပါဘူးဘယ်လိုစောရေတမီးရလေသွားစရာမလိုဘူးဘယ်မှာသွားစရာမလိုရှယ်ထက်လိုက်ရုံပဲတမီးရဲ့ဟာဘာလဲရဟိုသိစားတို့မဒီသမီးလေးတရားအောင်တဲ့ရှိနော်ကျူတူဦးဒီတော့သမီးဆိုမင်းလေသမီးကမဆိုးမိဘစိတ်ချမ်းတော့နေပြီးနေလိမ့်မာနေအဲ့ဒီအတွက်လေဖေကဆိုးရင်ရပြန်မဟုတ်ဘူးကွာဖေကဘာလို့ဆိုးရင်လာလဲဒီလိုလေသမီးကဖေတို့ကကိုယ်စားတိမှမဟုတ်တော့ဘူးအခုဆိုရန်ကုန်ရောက်လာပြီရန်ကုန်ဆိုတာကလူရှုပ်လူဝဲလူလိမ့်လူပေါက်တွေအမတန်ပေါ်တာနော်မျိုးကြီးပြားကြီးအဲ့တော့ဝါရလာလာပြောတာဆူတာနေတာထိုင်တာအပေါင်းအသင်းပေါင်းလာတာရွေးချယ်ပြီးပေါင်းတော့လိုးလာရင်ခုမျိုးကိုရောင်မှလိုလွတ်လပ်သွားလာလို့မရဘူးနော်ကိုလူရလေခလေးကိုမချုပ်ချယ်ပါနဲ့
chen chi chao da ne khle ya ma toa ya ma la ya phit taw me a a chen chao da mu ne tri pe da tri pe da chen tri pe si ya ma lo ba a ga ne jama tamie ya lu chao twa do me jama tamie ya dilaw lu kae kha ma nyat mu ma phei ne me ya kae yan ma phit cha me saka le ma myan ne tamie ya thaw paw paw de phei ya le tamie so yein lo no tamie ya phei sait chak go ne be a အဲ့ဒါအဖေသမီးရဲ့လားနော်အဖေဘလူးစေတနာနဲ့ဘလူးဆိုရင်လို့ပြောလို့ဆိုတော့သမီးကသဘောပေါက်တယ်မိမိကလေအဖေကိုကလာမတိုက်ရရင်အိမ်မပြောစားမှုဖြစ်နေရှာတာချဲဆိုပြောတာဟုတ်ဘူးလေဘုသမီးပြောအောင်ပြောတာစကားတော့တရားပါမပြောနဲ့နော်ရှင်သာစားဟောင်းကြီးကိုကြိုက်ပြီးတော့အဲ့ပင်နဲ့လည်းလိုက်ကြိုက်နေတာဒါကြောင့်ဘသူနဲ့မှကိမကြိုက်တာကြိုက်တယ်ဆိုပါလေတော့ကြိုက်တာလေဟောဘာလို့ကြိုက်ရမှာလဲဝယ်ယူပြန်လို့အကျုံးကဝယ်ယူမပြန်နိုင်ဘူးကွာအရှင်ရွေးပြောတာအဲ့ဒါလေအဲ့ဒါတော့ရှင်ဟာလေစာဝဟောင်းကြီးကိုကိုင်အဲ့ပြန်လိုက်ရဲ့ရှောက်တိုင်းနေရတာကမှဒါကြောင့်ရှင်ဘသူနေမှတဟဆာလာဖြစ်မှာမဟုတ်ဘူးဟာပဲပါသွားလားမသိပါဘူးဖိလေးမမားဘူးမိလေးမမားဘူးအားလုံးမှန်နေနော်ဒါပါလေမန်းဒီဒါရောဒိမော်ဒီဟာအဲ့ဒါဆိုလို့ရှင်မန်းနေစောင့်နေဖိလေးစောင့်ဝင်နေစောင့်ခက်တာဟေးနေရောတော့မကြမ်းနဲ့နော်ဟဲ့နော်ဘယ်ပေါ်လို့လဲဟာပြောတော့ပြောတာလေငါတို့ညနေပိုင်းအစားတင်တာတက်ထားတယ်လေဟုတ်တယ်ထွားရတယ်ငါတို့တင်တဲ့စနေလို့ညနေပိုင်းလေးပဲတက်ရတာပြတ်လို့မရအောင်နော်အဲ့ဒါဇင်းရပြည်လေးတင်တာလိုက်ခဲ့ပါငါတို့ကလည်းကြည့်လေဆရာဘိုက်စားရည်ရည်ဆက်ပြီးတော့ဒီလိုကလည်းလေးစားတယ်နော်အေးပါအေးပါအေးပြင်းပြကားပြနေဘူးเนาะဟိုတို့ညကားသွားရတဲ့ဒီကားခွက်တွေကိုမှတ်ခြေတက်လောက်တာဒီမှတ်လို့ပြန်ပြန်ကားဟုတ်လားကောင်းပါဘူးဆရာဆရာကြောင်းလာပါအရှင်လာပါဘူးဒီမှာဟိုမှာအကောင်ကောင်းတယ်မင်းကြောက်ကြပြီလာပါဆရာဆွေဆွေကျမတို့လည်းကြောက်ပါလားทำไม่จับอ๋อกูมาซ่าละอะคาละดิญิม้าเนี่ยยันอุริยะกาวนะดิเนี่ยมาไปช้อปปิ้งอ่ะไม่เท่งหรอกเสียเอ๊ะถ้าช้อปปิ้งแทนอ่ะไลฟ์ไปเนี่ยอ่ะเสียไม่เสียไม่เอางาท้าเลยต้องเสียเสียเอ๊ะยันโนยะดาวจาดิแล้วทุกที่ไปเนี่ยจะมาอุริยะเนี่ยไม่มีเสียยันกูมาเองเนี่ยได้ตึมไม่รู้เสียค่ะเอาไม่เสียเอางาเรอะกะเสียยันเนี่ยชูเลยโอเคโอเคละจ้ะค่ะก็ขึ้นได้นะไม่ชอบตอนนี้เอามาได้แล้วนะจริงนะเสียพี่ด้วยนะครับพี่เดี๋ยวนะวันนี้เราเลยเนี่ยโนญีมาเนี่ยก็ลาจริงอ่ะยังอาจารย์ติล่ะအကျော်တွေရော့ပြီးတော့ပေါ့ပွားနေမှာပဲเนาะဒါတော့မှငါတို့အကတင်တာသိမ့်မကြသေးဘူးเนาะဟုတ်တယ်ယူတော့ငါတို့တကောလုံးအရန်ညောင်းလာတလားအဲ့တင်နေအောင်လေ3လလောက်လဲတက်လိုက်ပါလေတကောပေါ့ပွားပြီးတော့ငါတို့ရန်ကောင်းသွားတာဟုတ်တယ်ထားရဲ့ငါညီမလေးကလေအရင်တော့ဆိုလို့ရှိရင်အရွယ်နဲ့မလဲအောင်ရန်ကိုညောင်းလာအခုတော့တတ်တာပါလေဟုတ်တယ်ဒီနေ့အစ်တင်တက်ပါတက်တော့တက်ချင်တယ်ဒါဆင်းမလိုက်ဝင်အဲတက်เนาะကျမကြီးလည်းကောင်းတယ်နောက်ပြီးတော့အဲ့လိုအကကြီးလိုက်တက်ထားတော့ရေပွဲလမ်းနေရှိတော့မင်းလာမင်းပေါ့ဟုတ်တယ်ခလီဟိုနင်တို့ဆရာနာမည်ရလေဟို show ဆိုအဲ့တလုံးပဲပြထားလာဟုတ်တယ်ဟာငါတို့ဆရာကလေဗုဒ္ဓဘူးနဲ့ရာဟုကြားအချိန်မှာမွေးတော့နှစ်နံလုံးပါအောင် show လို့ပြထားဟဲအခုကသတိထားမယ်ပြန်ဆရာနာမည်နဲ့ထားနာမည်ရလေဟိုနာမည်တလုံးချင်းပြထားချင်းတူတယ်နော်ဟုတ်တယ်ဟုတ်တယ်ဟောလေဟိုသူကလေဒီတင်နန်းတစ်ခုတည်းဟိုပေးပြီးတော့မှချမ်းသာတယ်အာမဟုတ်ဆရာမတခြားစီးပွားလုပ်ဝင်လို့ရှိသေးတယ်ဟုတ်တယ်ထားရဲ့ तू ကလေ fancy ပစ္စည်းတွေနဲ့အဝတ်အစားတွေရောင်းနေစတိုးဆိုင်အကြီးရှိအော်ဟုတ် तू ကဆိုင်ရတစ်ဖက်နဲ့ဆိုတော့လေဟိုအကတင်နန်းကလည်းပေးဆိုတော့ဟိုဆိုင်ကိုဘယ်သူကတောင်းဝင်လဲအော်သူ့မေရဲ့မောင်နှံရောသူ့ကလေးတွေဟာသူတို့တောင်းဝင်တယ်တမီးသူ့တင်နန်းကလည်းကွာတပတ်မှ Saturday Sunday ညနေ2ရက်ထဲဟောင်းဟုတ်အဲ့ဒါဆိုရင်ဟိုသူ့ရဲ့မိဘတွေဟာဟာသူ့မိဘညောင်လို့မရှိတော့ဆုံးသွားပြီဟာนี่ว่างท่าเนี่ยเสี่ยวดิตะคาเรตวยนี่ตลอดเสิทธิ์วินะซาเมียเนาะนี่มาย้อดอ่ะไม่หอบป่าวฮะโหอะกะเป็นแม่เสี่ยวอ๋อดิโหอยากจ้าลิเสี่ยวซออะคุมาดิตะคาเรตวยปุ๊บเมียอะแล้วสมมุติว่าเนี่ยอะกะไล่ติฮะเอ๊ะเต็นน่ะเต็มมั้ยโหอะเมียงาเมียละเอ๊ะเนาะเนี่ยเมียเมียดูอ๋อท่าๆโหนี่เสี่ยวจ้องเมียได้เลยงาเลยโหติตะเนี่ยเปียวอีบ่าเอาเอ็กขันเลยซาเสียกันดิอะแล้วสมมุติว่าเราไลค์เค้
ပါကြည့်နေကောက်ဝင်လာလေထားမမကားတာဒီမျိုးပေါ့အားလုံးပါလေလက်ကမ်းပါออสเตรเลียเปลี่ยนมูกิซาซินไปว่ะล่ะมาซินเปลี่ยนตัวซาซาเนี่ยกုံลุบไปตะบันตะบันสุถั่วเลยอ่ะเออส่วนตุ้มีบ่าวมีแม่ส่องเลยไปแท้ไปเลยเนาะโอเคนูรามีพ่นจินละว่ะเลยสุดแล้วอกตินนาพ่นเปียออกตะบ้ามามีไปแล้วตัวคุณอยู่แล้วเออกูบักก็เปลี่ยนแล้วเนี่ยน้าเลยไม่ย้ายนี่แหละกูรออยากเลยล่ะกูรออยู่เดี๋ยวเราญ่ำมาเดี๋ยวอ้าลงซีซั่นพี่ตาไอ้ตัวบายซีซั่นน่ะเลยเปล่าซะตัวป่ะฮะเนี่ยแหละกว่ายิ่งแล้วตุ้มีซินโชว์นี่ละมีโชว์ดาดิท้านดาดิลงเลยเนี่ยเนาะအခုနူရာပြန်လို့မယ်ဆိုတော့သင်္นานဖွင့်တဲ့ရက်တွေမှာကျွန်တော်သင်္นานမှာအချိန်ပြည့်ရှိမှာဖြစ်တော့အဲ့တော့ဆိုင်ကိုရဲ့ကိုရောကြီးတို့နဲ့ပဲကျွန်တော်တွဲတာမှာစိတ်ချပြစေနော်စိတ်ချတယ်မှာကွာမင်းဦးလေးတွေလုံးဝစိတ်ချစိတ်ချဆိုမှာကိုရောနော်ကောင်းလို့ဒီဆိုင် discount ရာဒီမို့ပဲ discount ချပေးရတာနဲ့ present ထည့်ပေးရတာနဲ့အဲ့ဒါလည်းကျွန်တော်ဘယ်လိုစိတ်ချမှာလဲအဲ့ဒါ marketing ပညာလို့ခေါ်တဲ့ကိုစီတခါလာတဲ့ customer ကိုအမြင်လာခြင်းကိုယ်အမားက customer ဖြစ်တော့ရုပ်ယူလာတာ marketing ပညာဟာအတူယူစမ်းပါယူရင်ဟုတ်ရယူမယူအမေကမမေးချင်တဲ့တော့ရန်ကုန်ကိုနှမ်းဆန်နေပြီပဲဩမေးသမီးလည်းလောက်တော့ရှိမှာပေါ့ခုနေ့ကလေသမီးဒီနားဖြတ်သွားတဲ့ဒီဆိုင်လေးတွေ့တယ်အဲ့ဒါကြောင့်မမေးခေါ်လာတာဟုတ်တယ်နော်ပစ္စည်းတော်တော်စုံနေသေးလားအပြင်ကြီးရင်ဒီလောက်တော့ပစ္စည်းစုံလို့မထင်ရဘူးဟုတ်ကဲ့အန်တီအပေါ်မှာလည်း golf set တွေရှိပါဟိုဘာလို့ရှောက်ပြောနေရောမျိုးသမီးတွေ golf ရိုက်မလားဟိုဘက်မှာလေဘောလုံးကန်နေအင်ကြီးရောင်းနေခင်ဗျာဟိုဆိုးတယ်ဟင်မင်းကဘယ်သူတွေလဲဩကျွန်တော်တို့ကဒီဆိုင်ကအုပ်ချုပ်သူတွေပါခင်ဗျာဩဆန့်ရှင်းနေပါမဟုတ်ပါဘူးအလုပ်သမားတွေပါဆန့်ရှင်းကကျွန်တော်တို့ရဲ့တူပါဟာကိုရောအဲ့မှာဘာလုပ်နေကြလဲဗျာဩကိုရှိုးတယ်ဩသမီးတိလို့လားဩဟုတ်တယ်ဟိုအေးကတော့မိတ်ဆက်ပေးထားဟိုညလေးသိတယ်ကျွန်တော်ဆက်လာအားပေးကြတာလားကျေးဇူးပဲနော်ဒါရှိုးရဆိုင်မှာတော့မသိဘူးမမေက shopping ထွက်ချင်တယ်ဆိုတာနဲ့ဒီကိုခေါ်လာခဲ့တာအတခါနဲ့မိတ်ဆက်ပြရအောင်မယ်ဒါထားရမယ်လေတို့ချူချူတဲ့ Okay တွေ့ရမှာတော့ပါတယ်ဒီဟိုသူလေးဦးလေးတို့နေနေမိတ်ဆက်ပြဦးလေးဟုတ်ပါ့မေကွာသင်တဲ့သူလေးကတော့မဟုတ်ဘူးထင်တယ်တခါမှမတွေ့ဘူးမဟုတ်ပါဘူးကိုနေမှာမအေးခိုင်လို့မိတ်ဆက်ပြည်ဟုတ်ခုနကမဲ့ထားရတယ်ထားဒါကျွန်တော်ရဲ့ဦးလေးတွေ Okay ကိုစကားနဲ့ကိုဒေါ်လာနဲ့တွေ့ရတော့တာပါကျဝမ်းသာတယ်ဆိုရင်လေကိုစကားအန်တီတို့နိုင်ငံမှာလိုအပ်တာကြည့်ချင်တဲ့နေရာနှံ့အောင်လိုက်ကြပြီလေနော်ဟုတ်ပါပြီကိုတော့ကျွန်တော်လာဟုတ်ကဲ့ဘောင်းကြီးစီရအဲ့ဒါစိတ်နှဲကြကြည့်ပါကဲအေးကောင်းပါပြီခွင့်တော်ကျွန်တော်ဘောင်းကြီးလေးစီလိုက်ဘောင်းကြီးစီရမယ်ကျောင်းနေရတယ်သွားမီရှင်သူ့နာမည်ပါတယ်မမေနားမရှင်းလိုက်ဩတလုံးနဲ့ရှိုးတဲ့ဟုတ်ပါလေခင်ဗျာဟိုကျွန်တော်တူလေးကလေငငယ်တော့ဖဲသမားလက်ချက်မောက်ချတာလေအဲ့ဒါကြောင့်ရှိုးလို့ခေါ်တာအေးဟုတ်ပါဘူးမားပါလို့ဒီကငငယ်လေးကစတိုင်နဲ့နေတဲ့တပည့်အဲ့ဒါကြောင့်သူ့ချစ်စုံနဲ့ရှိုးလို့ခေါ်တာကြည့်ပါခင်ဗျာကြည့်ပါအန်တီတင်းနေတာကြည့်လေကိုတော့လားဟာမိုင်းတိုင်ထိုင်ပါဗျာဘလို့လဲတယောက်ထဲလာခန်းကျမမျိုးကံမပါဘူးလားမမေပြင်သွားစရာရှိလို့လိုက်သွားတယ်ဆရာရောအပေါ်မှာရှိပါရဲ့ဟင်ဆရာကမေးစရာရှိတယ်ဟောဆင်းလာတော့မေးအဲ့ဒါဒီမောင်အဖွဲရောက်လာဟာဘသူမှမရောက်သေးဘူးမိုင်းတိုင်ပထမဦးဆုံးပဲဟဲ့ထိုင်နေကိုတော့လားဒီလေးဆိုင်သွားအောင်လားဆိုင်ကိုကျွန်တော်တပည့်အော်စကာနဲ့လွှဲထားတယ်။ဟဲ့ကြာမရိုက်လိုက်တာအချက်ကိုကိုအမြဲတပည့်တယ်။တနည်းကြီးတနည်းငယ်ဗျာဒီလောက်တော့ပြောလို့ရပါတယ်။ तू ပြောလာပြီပဲကျွန်တော်ခံနေရတာကျွန်တော်လစ်သုံးလေးပြန်ပြောရတာ။ဟာမအေးကဒီနေ့တဲဆောပါ။ဆရာလေမေးစရာရှိလို့စောစောလာခဲ့တာ။ဘာမင်းလို့လဲကဲမေးသားမောင်။မနေ့ကဆရာတို့ဆိုင်ဘယ်သူလာလဲပြော။ဆိုင်ဘယ်သူလာမလဲဝဲတဲ့လူလာတာပေါ့။မဟုတ်ဘူးလေဆရာရဲ့ဆရာမှတ်မိလောက်တဲ့သူဘယ်သူလာလဲလို့ပြောတာ။တော့ကမမီတော့လေကိုတော်ကြီးတော့ပေါ့မနေ့ကကျွန်တော်တီးပစ်စီရယ်ဘူးလားဘယ်မှတ်ပြီပါလဲကွာတနေကိုရောင်းနေရတာမမှတ်မီဩတီးပြီထားလို့ပြောရတာသူတီးတယ်အဲ့ဒါဆိုလို့ရှိရင်ဆရာမှတ်မီတဲ့လူကထားပေါ့အာမလေးခင်မနောက်ပါနဲ့ဗျာဘာလဲထားလို့မိုင်းကန်ထွက်လိုက်တာလားအမောပါဘူးဆရာရဲ့ဟိုဆရာတို့ဒီလိုဆိုင်မျိုးဖွင့်ထားတယ်ပဲပြောတာဆိုင်ကမေရာကိုမပြောဘူးအခုခါလည်းသူတို့ shopping train နဲ့ကြောက်လာတာနေမှာပါဘာလဲပြောပြောလားကျွန်တော်တို့ဆိုင်မှာဖောက်တယ်တယောက်တွေ့တယ်ဝမ်းသာတယ်အခုလိုကြော်ညာပေးတယ်တလေကျေးဇူးတင်ပါတယ်ကြော်ညာပေးတာမဟုတ်ပါဘူး तू ကဆရာအကြောင်းလေးနဲ့ပြောလိုက်မိလားဟိုကျမတယောက်လည်းပြောတာမဟုတ်ကျမညမလည်းမျိုးမျိုးခိုင်တာကိုပြောလိုက်ပြီဟာ
မင်းတို့ညီမညောက်တော့ဗျာအတွဲလဲညီပါပဲကိုတော်ကြီးတော့ကျမတို့အတင်းပြောတာမဟုတ်ဘူးထားလေဆရာအကြောင်းစိတ်ဝင်စားနေမေးလို့ကျမတို့ပြောလိုက်တာဟုတ်ပါလို့လို့ထားကျွန်တော်အကြောင်းစိတ်ဝင်စားနေမေးတယ်ဟုတ်လားဟုတ်တယ်ဆရာရဲ့အဲနောက်ပြီးတော့လေဆရာပြောစရာတခုရှိသေးတယ်ဒီလားဆရာတင်တယ်မှာလေတင်တယ်လူတစ်ယောက်တို့တော့မဲဟုတ်တယ်ထားပဲလားဟုတ်တယ်ဆရာရဲ့သူကလေဒီကောင်စိတ်ဝင်စားလို့လေကျမတို့လည်းလာတင်မယ်လေဆရာရဲ့နှိတ်ကောင်းတာပေါ့ထားကျွန်တော်တို့အကြောင်းစိတ်ဝင်စားလို့ကျွန်တော်တို့ကလည်းသူ့ကိုစိတ်ဝင်စားပါတယ်လို့ပြောလိုက်တော့ဟုတ်တယ်မလားဒီလေးဟာတို့ရာကိုတင်နေလာတက်မဲ့တင်နန်းလူတရားမပြစ်မပါနဲ့ဗျာကျွန်တော်မသိခါကြပါမယ်ကဲပါလိုက်ကစားလေးစားရှိတယ်လူဆုံးစားလိုက်ရဟုတ်ကဲ့ဆရာနာအဲ့ဒီထားဆိုတဲ့ကောင်မလေးရောဘောဝကိကလင်းနဲ့ချစ်စရာနေတော့တော်ရာအခုပဲပြောတယ်မပြစ်မပါနဲ့ဆိုဟောငါပြစ်မပါဘောပြောတာမဟုတ်ဘူးမင်းပြစ်မပါဘောပြောတာစကားရုံမအောင်ဘူးဒီလိုဒီကောင်မလေးကသူ့မင်းနဲ့တစ်ခါပဲဆိုရသေးတယ်မင်းကြောင့်လို့စိတ်ဝင်စားမင်းနေတယ်ဆိုလို့ပြောနေရတာတခြားတင်တဲ့လူတွေမတူဘူး तू ကအဝင်ကနေကထူးနေတယ်အဝင်ထူးနေတယ်မင်းအဲ့ဒါတတိထားတော့ဟွန်းဟောကတော်ရာကိုတော်ရာအဲ့လိုစိတ်တွေပဲအများနဲ့မွေးနေလို့ညနေပွားနေတော့ခေါင်းကပွားလာနော်ကြည့်မိပါလေကြွကိုရှုကင်းပကြီကားလေးတွေဘပုရုပ်လေးတွေလက်ဆောင်ပေးဖို့စီစဉ်ထားတယ်ဒီသဘောကျရလားကောင်းပါလေဟုတ်လေအဲ့ကိုပေးမဲ့လက်ဆောင်တွေကိုယူမိပါလေသဘောကျနိုင်ရဲ့လားလို့ဟုတ်ကြိုက်ပါလားအဲ့လက်ဆောင်ပေးတဲ့ခါကျဟာဘလို့အောင်နူရာရာနူရာကိုတို့အများကြီးကူညီပေးထားတာကိုဘောကတတော့နဲ့အပန်းမကြည့်ပါဘူးဘလို့နူရာပြီဟုတ်လားဘာသာဒီဘောသားရေနော်ကိုအနောက်ဆက်ပြနေတာကြာပြီနူရာလေးကစကားတက်လိုက်တာကိုတို့ကနူရာလေးကိုနှောက်ရက်တာမဟုတ်ပါဘူးနူရာလေးနဲ့အေးစစ်စစ်စကားပြောချင်တယ်ဟုတ်တယ်ကဲမင်းအစ်စ်7ရှိမှပြတော့တော့ငါတို့နှစ်ယောက်သူတို့နဲ့စကားပြောချင်ကဲဘယ်လိုလဲနူရာလက်ကြိုးထားရမလားကဲဒီမှာကိုညိရသူ့ကြည့်ရမင်းတို့နဲ့စကားပြောချင်မှမရဘူးကွာနော်သူကနိုင်ငံသားသူတို့နိုင်ငံတို့လူမျိုးကိုသူများအထင်သေးမဲ့အပြုတ်ပြောဆိုမလုပ်ဘူးတောင်းမှာတော့နော်ဟာမင်းကသူရဲ့ကောင်းလာလုံနေတယ်ငါတို့ကမင်းကိုပေါက်တယ်နော်ယောက်ျားထားရင်လုံနေတယ်တော်ကြာသားနာပြီးငုံနေရအောင哈你你你家呢你念你也是我呢တော်ရအကောင်းကြီးရှိသေးတယ်ငါမချိုးချင်နော်အဲ့တော့ဘာပါသွားလဲပေါ့ပေါ့ပေါ့ဆရာပေါ့ပေါ့ဟောပြောတယ်ပေါ့ဒီစမောင်တင်နန်းနေအများကြီးရှိတယ်ကြားထဲမှာဒီရှိုးရဲ့အကတင်နန်းကိုမှတက်ချင်တယ်ဆိုတာကဘာသဘောလဲရိုးမှရိုးရဲ့ဟာမင်းကလည်းလာတယ်မီးဟိုညီမနဲ့ကလည်းတမီးကအဲ့လိုပဲဆွဆွဲတာမင်းကဆွဆွဲတာမဟုတ်ပါဘူးတမီးကအရင်ကဒီလိုစိတ်မျိုးတွေလုံးဝမရှိဘူးအခုကျမှရုံထည့်ကြည့်ဒီစိတ်ထပေါ်တယ်ဆိုတာဘာဖြစ်လို့လဲလို့သိချင်တာမဟုတ်ပါဘူးအဲ့ဒါသူတို့ပြောတဲ့စကားရလေဘာပြောလို့လဲဟမ်သူတို့ကပြောအခုလဲလှူရှာမှုလဲရတယ်ကျမကြီးလဲကောင်းတယ်အဲ့ဒါကြောင့်လို့တက်ချင်ပါအိုးအမတန်ကြီးမားတဲ့ရည်ရွယ်ချက်ကိုဟုတ်ပါပါဟုတ်ပါပါမမေလည်းသမီးတို့အွေဆိုရင်လည်းအဲ့ဒီတင်တန်းကိုတက်ကိုတက်နေပြီတက်နေပြီဒီစင်းမှာဆိုလုံးဝတင်တန်းတက်နေပြီဘာဖြစ်လဲဆိုတော့ရှိုးက attraction ရှိတယ်လေဟာမင်းရနေအဲ့ဒီမျက်နှာအဲ့ဒီမျက်နှာပန်းကျင်တာပြအဲ့ဒီမျက်နှာဟာအဲ့ဒါဆိုမတက်ရတော့ဘူးပေါ့အမလေး
จ้ามาดีแต่มีเรื่องยาวเทศราคังไว้ยาจ้ามิชิฮ่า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 เออตัวอะไรช่วยยังมาหมองเนาะตูโกไรมาละบิดูละละช่วยไม่ยอมเน่แกก็อีบิดูมาช่วยไม่อยู่เนาะแซ่ไปขอแกขอไปมาเลยขนาดนี้ส่งอย่ามาเนาะเออกูรออีกอย่างเลยขอไปมาสิบ้านั่นแหละกูจะขอร้องมิสเตอร์เนาะพอสกาแล้วเนาะอะกูจะกูรออีกบิดูเปียวอ๋อดีก็นัดซิเลยนัดหว่าเลยโอเคครับอ่าไม่ว่ากูบาริชอกပြောနေတာတော့ဟိုဒီတော့ဟိုကျွန်တော်တို့တူလေးရလीကျွန်တော်တို့ချက်စနိုးနဲ့နာမည်တွေအပြားစုတ်ခေါ်တာအဲဒီကောင်နာမည်ကဒေါ်လာဆိုတော့ဒေါ်ကြီးကျွန်တော်နာမည်ကအော်စကာဆိုတော့အော်ကြီးဟာနာမည်နဲ့လူနဲ့လိုက်တယ်နော်ဟုတ်ကဲ့ဘယ်ရောက်ဒုက္ခလေးဒီဘာဘာချက်ပြောနေတာတော့လာပါခင်ကိုရိုက်တော့ကိုစီကိုတခါလာတဲ့ customer နောက်အမြဲလာကြရမယ်လို့ခုကြည့်အော်ဒါတော့နောက်တစ်ခေါက်ပြန်ရောက်လာပြီအဲ့ဒါကိုတော်ကြီးရဲ့ marketing ပညာကိုတော်ကြီးရဲ့ဈေးပဲဘူးအဓိကမဟုတ်ပါဘူးငါဆရာရှိမလေးထားအကတည်းကတော့လာပြောရအောင်ဟိုနဲ့မအေးခိုင်ပြောတာနောက်တယ်မှာတကယ်လားတကယ်ပြောတာဟာဆရာရဲ့ဟဲ့ထားပြောလိုက်လေနေပဲကိုယ်တိုင်ခွင့်မနေဘူးဟုတ်တယ်ဟိုသင်္นานတက်ချင်တော့ရအောင်ရတာပေါ့ကျွန်တော်သင်္นานဖွင့်လာတာပဲသင်္นานတက်မဲ့လူကျွန်တော်ကြိုးစားမှာပေါ့ဟိုတခုတော့ရှိရင်တော့နည်းနည်းတော့ပြင်မမယ်ပြင်မခံနိုင်ပါမလားဟိုရပါတယ်ဆရာရဲ့ထားရလေကျမရဲ့အတွက်ကိုလည်းလှူရှာမှုအတွက်သင်္นานတက်ချင်လို့ဟုတ်ကျွန်တော်တို့သင်္นานကိုကျမရဲ့သင်္นานတော့မဟုတ်ဘူးနော်ဟိုကျွန်တော်ကိုယ်တိုင်ကဒီအကပညာရက်ကိုဝါသနာပါလို့ကျွန်တော်တက်တဲ့ပညာလေးတော့ဝါသနာပါတဲ့လူငယ်ကိုပြန်သင်ပေးနေရတဲ့ပုံပါ။ဟုတ်ပါတယ်။ဟိုသူကစကားပြောမတတ်တော့ဘူး။ဟိုထားရလေအဲ့အကကိုဝါသနာပါ။ဟုတ်ဆိုရပါတယ်။ဟိုသူလေတင်းနှင်းကြီးလေးပဲပြောလိုက်လေ။ဟာကိုတော်ကြီးကလည်းတင်းနှက်စတဲ့နေမှာလည်းအသေးသေးပြောရမှာ။ဟုတ်ပါဘူး။ဟို discount တွေချပေးလို့ရအောင်လို့ကို customer တွေလေ discount ချပေးအောင်လို့ပြောတာ။ဟိုဆရာလေထားကိုတင်းနှက်တက်ခွင့်ပေးပြီဆိုတော့ကျမတို့အင်ညီလည်းကြည့်လိုက်မယ်နော်။အော်အင်ညီမမြင်ဘူးထင်တယ်။ဟာကိုကြီးကလည်းဝယ်မလို့လိုက်ကြည့်တယ်။အော်မဟုတ်ဘူးအင်ညီအစ်တစ်တွေရောက်နေလို့မြင်ဘူးမှမဟုတ်ဘူးလို့သွားကြည့်တာ။အမပေးပဲနေမှာ။ဟာပေးပါပေးပါကိုကဆံပါလေပဲ။ထားလို့ကလည်းလေတင်းနှက်တက်တော့မယ်ဆိုတော့လေဥတော်ကြီးကိုဟိုတာဝန်ချင်းပေးပါတော့မှာ။ဟိုဂျူတီချင်းပေးပါ Transfer ပေါ့ကွာ။ဟာချင်းပေးရမှာ။ဟိုဒီဒီမှာမဟုတ်ပဲနဲ့ဟိုမင်းတို့တင်းနှက်မှာလက်တူလက်တောင်းပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ပေါ့ကွာ။ဟာကြာမတိအများထင်နေတယ်နော်ပြောရင်ပြောရင်လည်းပူပွားလာပြီနော်ဘေးကလည်းကွာကို့ကိုလေးအဲ့လိုပြောရလားနော်ကိုပွားကြီးဟုတ်ကဲ့ဒါဒီနေ့မှစပြီးတနာတက်တာဆိုတော့အလုံးနဲ့ညီလိုက်မကနိုင်သေးဘူးဖြစ်နေသူတွေကဲကဲနဲ့နဲ့ဖြစ်နေအဲ့တော့ထားကိုကိုတယောက်တယောက်တစ်စီးနဲ့ကြောက်ပြီးမယ်နော်ကျန်တဲ့လူတွေအလုံးကလောလောဆက်ပြထားပေးလိုက်နော်ကဲထားပါဆင်းကြည့်ကြပြီးမယ်နော် step by step လေးတစ်ချက်ချင်းပြတော့နော်ပထမဆုံး step 1အချီတက်မယ်ညာလက်ကလေးပဲဆက်မယ်ငနာချီတက်မှာကြည့်မယ်နော်ဒါ1 2 okay 2မှာဆက်တော့ပြန်စူးမယ်လက်ကဒီတက်တယ်ညနာလို့ကြည့်မယ်နော်Okay, ready? 1, 2, 3, 4. Ready? 1, 2, 3, 4. Let's start with the first one. Okay, let's start. Ready? 1, 2. Okay, no? Okay, let's start. Ready? 1, 2, 3. 1, 2. Okay, all right. Now we are. 1, 2, 3. 1, 2, 3, and 4. Let's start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 .နဲ့လေးမြန်မြန်ပြရအောင်နော်အဲ့လိုကြောက်1 2 3 and 4 okay 4လောက်ပြီးရင်တောင်းအပ်ဒီအနောက်ထိမရအောင်ဒီမှာတက်တက်မှာထားမှာနော်ပြရအောင်အဆောင်ကျွန်တော်ကြောက် step 1 1 2 oh အားနှစ်ကြိမ်ရှိမယ် okay နော်ဒါကြောက် 1 2 1 2 1 2 3 and 4 ဟုတ်ပြီနော်เสียโหเสียชูเนี่ยดิโหโหเหม็งมากเนี่ยจี้อะไรปกติดิโห
lu ada saya kau pun itu lah lu. Alam tu deh ha, baru tenan sahaja saya alun yang waktu tenan deh. Ho deh ha, saya cuma siapa lagu ni beda. Oh tu faham pun hari cuma tu siapa lu kan? Dia bangun tu ni tu pun macam Australia tu amat luar biasa cara deh. Nampak ni bang, ni ha saya lu cuma baru saya untuk sambil. Ho mau he, saya memang nak siapa ni ali. Oh lu ada saya kau pun pinjam ni ni itu lah lu. Oh ni ali he, lu dulu dah berada rosih mahu. Saya tenan awak cakap. ไม่รู้นะเนาะตีน้าเขาตัวมีงานรูปเจ้าตานเต้นเหนียวไหมท่านนี่ป่ะนี่เสียเนี่ยเป็นตัวเดียวนี่เนี่ยมาชีเดียวพวกมึงเลยงานรูปเจ้าเนี่ยอืมเจ้าเนี่ยไม่สู้เขาไม่มาอยู่งานจีโอไม่จีเจ้ามึงทำไปเฮ้ยเราสู้ตัวพ่อพี่ทำไมไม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 ่ทำไมไ
ဟိုလေညီမအကသမီးတင်တဲ့တင်ညီမတို့အဲ့အခုဆောင်ကြည့်အောင်အဲ့ဒါဟာဘုဆုံမီဘုဆရာမလို့ဘူးလေ့ကျင့်တဲ့ခါမှာဟိုကလည်းလေတမညာဟိုဒီကိုကိုလည်းလှောက်ရှာမှုလေ့ကျင့်ရနေနဲ့တင်ပါအောင်မလေးပြညီမကလည်းခေါင်းခါချီလက်တဲ့တကူမှမငြိမ်ရဘူးကိုမှကြားမှာဖြစ်ပြီးသားပဲအဲ့ဒါလေဟာဖေးကဟိုလွတ်လပ်တာညီနာတော့မတူဘူးခွေလွေ ตะเมียอะไรเยอะอ๋อตะเมียอากาศเต็มเลยอะไรอาจีเลยลูกเบสิ่งยกเลยอ่ะมึงเมย์โหเบยอ่ะเลยตะเมียญาติอากาศเต็มอ่ะเนี่ยแหละไปแล้วบ่โหเลยโหญาติอยู่ตะมีเตี่ยวนี่แหละญาติอากาศเลยตัดท้าเต็มเลยไอ้หนูนี่โหยะเลยจ้ะมาแล้วเหรอโหนี่อากาศเต็มไม่ฉ่ำซ้าเลยฮะล่ะสิว่าฉ่ำเลยโหเอลุโหเอลุหมูบ่กูเอลุหมูบ่กูกูเนี่ยเต็มเนี่ยเต็มนะล่ะไม่เต็มยะบาเลย นอกดอกเต็มบ่เนาะอ๋อตะบี้ตะบี้ลูกอากาศเต็มนะเนาะครับอากาศนี้จ้ะเสียหอเสียมาหอจ้ะฮะเนาะเอ้าน่ะมีเอาตัวจ้ะเสียมาหอไปเต็มไข่เนาะเนาะจ้ะเนาะต้องเรียนเลยแม่งแกโดดสับเลยจ้ะแม่งเองก็สับเลยปี้ออกมาชนลงย้ายอยู่ค่ะอ้าวเราก็บ่มาอ้ามได้ แล้วแม่คณะคณะเราเปลี่ยนมั้ยเนาะเปลี่ยนขึ้นเลยครับเปลี่ยนมาโหนูราตะคาตะคาจันได้จันได้ดินาตะคาตะคาไปเลยเออคณะคณะเปลี่ยนมาคณะคณะซ่ามาบ่โหอย่าเลยอ่ะโกยก็ซ่าตองนั้นๆน่ะเลยหนูเราไม่ทันรู้ขึ้นเลยบ่ผิดหรอกอ้าวโกดอ่ะอ่ะอยากกูนี่ได้เมยส่วนเนี่ยคว้ยอ่ะมั้ยซะวันเนี่ยมานี่ห่มตาเว้ย sorry เนาะสอรี่ไปลงนี่เนี่ยเอ๊ะแล้วส่งไปไล่ดูนะสอฮะอย่ามั้ยเดี๋ยวล่ะ present for you เลสซ่า ดูดิเมเนนูราไม่บ่าดิโหเล็กส่งไปกูซีเซนได้เลยซูกว่าเบมอลูไปคาได้ไปได้ดิกูเอาอีโลไปจ้ะอ้ายนอกจ้ะเนี่ยจนเราไปพี่ตัวไอ้มาเมจิไล่เอาหุล่ะหุล่ะโอเคครับดูล่ะโหย่องแล้วโดดตูอีโลไม่มาตอนเนี่ยเนาะอ๋อไม่มีป่ะอะนูราน้องๆแล้วไม่อยากหรอกอะแจนๆเล็กส่งไล่ไปโอเคเอานูราไอ้นูราคู่มีบ่าดิซีโหจันดาซะรอยูเมียนๆจันดาแก่บ่าลูกรอบ่รู้นี่เนี่ยไม่เปล่าติ่งกูบ่าดิ ยอดเท่าบ่ล่ะโหญีม้ามาบ่มาล่ะอ๋อตรุบ่มีไฮไลท์โดดไอ้อย่างนี้ไปแล้วลาใหม่ลูกเปียวอ๋อแกบ่รู้เลยเปียวว่ะตะนาตะตาสิ้นไปแล้วเปียวไปว่ะแต่แม่โหกูเล็ดดิมานี่ฮ่าๆๆอ่ะอ่ะซะหมดลูกบ่านาอ้าตาจ่าว่าได้ขาจ่าแล้วนาจิงไก่ไข่ดาบ่มาไม่ผิดหรอกจ้ามาอีตัวปูรังฟิตผิดดิเลยเสียเยดีมาช้องนี่ดิเปียวเปียวว่ะเปียวว่ะเปียวว่ะอ๋อ ดีนี่มาเนี่ยพาช่องเลยล่ะเลยโอเคดีนี่แหละพวกเราก็พาช่องเลยจ้ะเออช่องเราก็บ่เสียไอ้กูเสียเนี่ยท่าเนี่ยสกาเปล่าน่ะดิอ่ะหน่อชิดติดต่อมาเสียเอาเดี๋ยวนั้นมาดิเออดูอ่ะดิกูเสียเนี่ยท่าเนี่ยดิจิโดแล้วก็ไล่ๆๆ
你看你啊，那个多少下吧？你妈娘，那个多少下？好啦。下不下？那下包下耶。在那路等呢啊，要不要休息呢？干活嘞，等呢。OK。你要不要生意，要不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 要
ตาเต็นแน่พ่นล่ะจ้ะนี่เนี่ยปัดเสร็จเลยตะคามาไม่จ้าวเนี่ยตะเนี่ยถั่วอ่าสงสัยสามสิบอย่าว่าตะเนี่ยหรอกมานี่ตาสุดแล้วกองมาเลยจ้ะยูยูเลยเป็ดยูยูเลยว่ะสงว่าบ่เปล่าจ้ะหลูตีเลยเปียยูยูเลยเป็ดเลยตัวเต็นแน่สุดจนว่าเต็นไปเลยถ้าเป็ดบ่ฮ่าๆบ่ฮู้เด้อหนอกะตุดิเมนูเนี่ยเอาไอ้จี้เนี่ยไม่ยูตาวสุดว่าไข่ลงเนี่ยตะเนี่ยกูก็ถั่วนี่เลยเปียฮ่า ก็อย่างกูอมีเนี่ยหน่ายมีไม่ပြောซ้ํามาเนี่ยเปียอาชีนี่อารมณ์ตะซองตะล้วยฤทธิ์ผิดกုံมาเป้บ่ได้ชอบบ่เนี่ยหลูงาอมีน่ะบ่กูตุ๊ยะอมีลงงาโหลาเปียวพี่งาจ้าล่ะงาอมีบ่กูกว่าน้าเลยล่ะแกหุบตาไว้ตุเลียดิมามีแลดีตะดีเลยยอกเนาะอีแกซ่าฤทธิ์ตะชิ่นเนี่ยเสียมะหลูกูดิมารู้เลยชิ่นเสียจองสิบ่มึงรู้เปียวเปียนมาเลลุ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 ล
ตู้จนเราเนี่ยซะไล่ได้เสร็จๆตัวตัวเนี่ยน่ะเลยจริงๆตะมิ้วเล็กขึ้นตาเราด้วยเฮ้ยตะมิ้วเล็กขึ้นเลยเหรออาจารย์ตะมิ้วเล็กขึ้นเลยติล่ะอาจารย์ไม่ติดอ้าวก็มาเลยเนาะแจ้งอยู่ ก็อารมณ์ดันนี่ดูตื่นไปล่ะเอ๊ะดันนี่ดูคือแบบโหท้องออกดีมากไม่ใส่อ่ะเนี่ยดาวโซโลชินเนี่ยตรุก็ไม่คันจริงๆไอ้มากว่าเดี๋ยวละจิ๊กๆบ่เอาเนี่ยตรุก็เป็ดกะจักเลยอ้ายๆๆๆกูไม่ตีดาชีโลชินเนี่ยมีดิเบเนี่ยแล้วกูบ่ไล่หน่ายกูเลยปู่เนี่ยมีดาผมก็เป็ดไม่เอาโหดิโลดิโลดิโลเล่ล่ะอ๋อเล่ล่ะเนี่ยตะดีรอท้ามีไอ้เนี่ยตอดๆอยู่เนี่ยเนี่ยขึ้นเนี่ยมะล่ะอ่ะจําเซยดิคาไปแล้ว
没碰上，既然呢，没这个用意啊，还叫我怎么办？我们那王兄也。
တော်တော်ဖြစ်နေတာမိဘာလို့ကမလဲဇွဲကြောချတိမလို့ဒီမနဲ့သေးချင်လဲတခြားမြာပါတယ်ငါ့အိမ်မှာလာမသိနဲ့အေးငါနဲ့တွေ့ကြပြီဗောချစ်ခင်ဟာဟာဟဲ့ဟဲ့မလို့လေဟိုမျက်နှာကိုမိစင်းနဲ့အုပ်ပြီးရင်တုတ်ตะจีเดียวตะจีตะจีโอ้แกโคตรเฮ้ยก้องน่ะมีไยกะละบันแม้มามันไม่ทนาเว้ยไม่หนีอูไม่ทนาอูไม่ทนาอูไม่ทนาอูก้องลงเว้ยชิชิโกตู้เปียวย้อผิดตางาน้อหนูเรโอเยย้อเลยสรงาแยกตัวลูกจ้ํามาอยู่ด้วยย้อล่ะมาเลยเนาะมิงากระดินของจ้ะรองาอลูจู้กระดินอะก้องซาเนาะงาอลูมีเนี่ยกระดินนี่บายงาไม่รู้จริงเนาะดีกระดินอ่ะบากระดินลูกเมียทิ้งดอกပါလေဟိုဘက်ရွာကလူသိရင်အလောင်းတင်တဲ့ကတင်မတာကရင်စစ်တော့ချင်းကြီးအကွာမိမရေအော်တော်ရင်လည်းမင်းပြန်မကူပါပါလားကိုလူရှင်တော်တရားလုံးချစ်ခနဲ့ဆိုရင်လက်ပါလိုက်ချစ်ခနဲ့ဆိုရင်လက်ပါလိုက်ဒီသက်ဒီရွယ်ကြီးနဲ့ရှင်ကလူမိုက်ဟမ်မင်းငါယူမပြောနဲ့လေနော်အဲ့ဒီကောင်ပုံစံနဲ့ကြည့်ဦးနော်အိမ်မြောင်လို့လို့တောက်တဲ့လို့လို့ပုတ်တင်ညို့လို့လို့အကြောင်းကြောင်းကြားတဲ့အဲ့ဒီကောင်ကငါသမီးကိုပါကင်နားကင်ငါရှိမှလို့လို့ငါကြည့်နေအဖေကွာဖေဆိုရင်လေလူကြီးတီတီတတပြောပါလားဘယ်နှကြောင့်သူများသားသမီးကိုကိုရီးလျောက်သွားဆော်ကားရလဲရှင့်ဟောပြန်လို့လိုက်ဘယ်နဲ့လုံးလဲပြောအဲ့ဒီမင်းမပြည့်စည်သေးဘူးကွာအဲ့လိုကောင်မျိုးလာလို့လို့တွေးထက်လိုက်အောင်ပါဟုတ်လားပြောလေကဲလေဖြစ်ဟုတ်တယ်မေဟိုရှိုးကလေတမျိုးလေဟိုအဲ့ဒါတေးချတဲ့ပေးနေတာတမျိုးလေအဲ့ဒါမသိတဲ့အကွက်ကိုမင်းနေတာအခုဘယ်လုံးလိုက်တဲ့ပုံကအားနာစေတမီးမင်းကိုအခွင့်ရေးယူပြီးပါးနေနားနေခိုင်းနေတယ်လို့မင်းကအားနာရသေးတယ်တေးလိုက်ပါလားကွာတော်ပြီရှင်ဘာမှပြောလဲရှင်ကကျွန်မစိတ်ကထုတ်ထုတ်ပြန်ပြီထုတ်ပါရှင်ဒီနေ့ကစပြီးတမီးရဲ့သင်တန်းကိုသွားကြိုစီရလုံးဝမလိုတော့ဘူးမဟုတ်ဘူးလေတော်ပြီရှင်ဘာမှခံပြောလဲအဲ့ဒီကလေးကိုကျမကရှင်းတဲ့အရင်မြင်ဘူးတာမှုမှုရင်ရင်လေးရှင်းတရားလို့လားရှင်းလို့လားအဲ့တော့ဆိုရင်ငါတော့မကြူရတော့ဘူးပေါ့မကြူရတော့ဘူးအဲ့ဒီအပေါ်မှာရှင်းပါပြောချင်တယ်ပြောပြောချင်ပြောလို့လေဘာမှထူးမှာမဟုတ်ဘူးဟေးတမီးကိုပဲပြောမှာနော်ကိုအနေကိုကြည့်ရှောင်ဒီနေ့ကစပြီးကြက်ကြက်တတိထားဒါပဲတမီးရှိုးဒီစားတောင်းမှငယ်ရလားငါဝင်နေတာဖေကိုမြန်ကိုဆွဲထုတ်လာခဲ့ရတာတင်းနန်းတော့ထောက်ခေါက်သွားဘလို့မျက်နှာချင်းဆောင်ရမှာတော့မသိတော့သူမြန်လေမျက်နှာချင်းမဆန်ရဲသေးရဲ့တယ်လီဖုန်းနဲ့အရင်တောင်းမှလိုက်ကိုခက်တာလိုက်လို့ဟာမင်းတဲ့မင်းခေါင်းနဲ့နော်အေးဟယ်လိုရှိုးဟာဖုန်းနံပါတ်ကိုတည်ပါတယ်ကြောက်လုံနေသေးလားแน่ๆတော့อีနေသေးတာဟောကိုတင်တန်းဖွင့်ခဲ့တဲ့တက်တန်းရှောက်มาတော့ဒါအမှတ်တရပါတောင်းမှမှာရွှေရဲ့ဟိုဖေဖေကလေယူယူအေးအေးနေတလားဒေါသကြီးတယ်လို့ပါပြီးတော့တင်တန်းကိုလာကြုံမဲဆိုရလဲထားတကယ်မသိခဲ့ပါဘူးရောက်ပါထားရဲ့အင်္ဂယ်ယူယူအီနေတတ်တဲ့လူဆိုတော့ကိုရဲ့အလုပ်တဘောသူဘယ်နားလဲပြေးနိုင်ပါမလဲဟိုသူသမီးကိုကိုကခွင့်ရေးယူတယ်ထင်ပြီးတော့သူဒေါသတွေပေါက်ကွဲသွားဖြစ်မှာပေါ့ဟိုရှိုးကလေဟုတ်ထားဖေဖေတို့တကယ်နားလဲပေးနိုင်တယ်ပေါ့နော်နားလဲပေးရမှာပေါ့ထားတယ်နိုင်ငံဆိုတာလဲလူကြီးလေပြီးတော့ကို့အဖေရွယ်လောက်ရှိတယ်ပြီးတော့သူကသမီးရှင်လောက်တော့ရှိဘူးဟုတ်ချိုးစီရတယ်အဲ့စကားကြာထားတကယ်ဝမ်းသာတယ်တိလားဟိုမမေရလည်းလေဖေဖေကိုစုထားတယ်ဟိုထားတင်နန်းကိုနောက်တစ်ခါကျရင်သွားမကြိုရဘူးတဲ့ဟာလူကြီးကိုအဲ့လိုတော့မပြောကြပါနဲ့ပရိုဘက်ကနေတိုင်းစင်ကျင်လိုက်ပြီးတာပဲမဟုတ်ဘူးလားဟုတ်ခါတယ်ဟိုရှိုးနဲ့ဘလူးမျက်နှာချင်းဆိုင်ရမှာတော့မသိဘူးဖြစ်နေတာဟဲ့ဟဲ့အဲ့လိုတွေးပြီးတော့တင်းနန်းကိုမလာဘဲနဲ့တော့မနေနဲ့ဘူးနော်လာမှာပေါ့ဟုတ်ဟိုတန်းနဲ့ရှိုးကလေဆိုင်မှာဒီနေ့ပဲရှိရှိမှာလဲဟာဆိုင်ကိုပဲသွားနိုင်မလဲဒီမှာလေးလာကြည့်ပါဦးမျက်ကွင်းကိုညိုးနေအိမ်မှာပဲရှိဟုတ်တော်တော်နားနေလားဟဲ့နားတော့ထားပြန်ငယ်တော့လက်ဝိတွေပါကစားမှုတွေထင်တယ်လက်တီထိချက်ကတော်တော်ပြင်းတယ်။ဒါဆိုရှိုးကအိမ်မှာပဲရှိရတည်ကြတာပေါ့နော်။ဟာတည်ကြလေ။ဒီတန်ရာကြီးမပြောင်းမချင်းတော့အိမ်ထဲမှာပဲနေရအောင်။ဟုတ်ဒါလာခဲ့မယ်လေ။နေ့တင်တန်းရက်မဟုတ်ဘူးနော်။ထားကြောင်ရတဲ့တန်ရာထားကိုယ်တိုင်ပြန်ပြီးပြုစုကြလို့ပါ။ကဲကြော။တကယ်ပေါ့ထားမှာတောင်းဝန်ရှိရမယ်ဥစား။ဒါဆိုခုလာခဲ့။အဲ့ဆိုခဏလေးနော်။
ဟိုမမေခွန့်တောင်းလိုက်မယ်မမေရလွတ်တာနဲ့ထားလာခဲ့မယ်နော်ဟုတ်ကဲ့စားလိုက်ပါနော်ဆရာကျွန်တော်ထူလို့ရစရာဒိုင်းနဲ့ထူမှာဟုတ်တယ်လေဆရာဟောဟုတ်ရဲ့လားတော်လုံးရဲ့ငိုရဲ့နားနဲ့ပူဆိုးနေပါဦးမယ်ဆရာဟောဒီဆင်းကြီးကကျွန်မကိုရွေးပါဆရာရဲ့ကျွန်မငငယ်တော့ခဏခဏချော်နေတာဒီဆင်းကြီးနဲ့ပဲကုလာခဲ့တာဆရာထူးကြည့်မရဟုတ်ပြီရတော့တုတ်ပဲထူးကြည့်ชูอะไรมาลงเนี่ยฮะถ้าแหละเสียตุ๊ดแดงมาบ่องนี่โหปองกันได้นี่ล่ะยีดีญีมาเนี่ยว่าลาน่องนี่ล่ะดีตันยาจัดถูกโดยตัดตาเลยสรุปดอลงทุบเลยจัดถูกทุบหมดโหดเด้ดีจัดถูกก็ดิยูยูจัดถูกหมดซี้จัดถูกดีแท้มาดิซาเยสนวินเยตะยิงจี้ยั่วแกมิ้นชี้เยจองชี้เยดอลงโหดเว่ล่ะจ้าบาชี้ดิโหมุ๊กๆเสกรุกๆคุณน่ะดําไม่หลอกกินเลยโหนอกเพิ่นมาจองทวินช่วยแกได้อ่ะย้อซ้อลงอ่ะเสียอ่ะเออเดี๋ยวบาเดี๋ยวนี่ปั่นมาทุบเสียทุบมั้ยเนาะเสียฮ่านี่ๆๆว้าดอลงดอลงทุบแม่ปုံเนี่ยนะนันยาพุ่งออกมาไอ้ไดมั้ยนี่ว้าเนี่ยอ๋อถ้าดีกูดอลงเนี่ยดีซิ้จัดถุงนี่ซะจ้าวล่ะหิฮะโหถ้าจ้าวว่ะโหไอ้จัดถุงเลยโหเลยโหท้ากอดไหนทุบไปเลยอ่ะมั้ยอ๋ออ่ะสุนะปูก้าวน่ะวะဒီမှာတုန်းကသူကဒေါ်လုံးထိုးမဲ့ပုံစံကြောက်เสียก้าวเน่ก้าวเน่ปูก้าวเน่ก้าวเน่ဆရာဟိုဒေါ်လုံးนี่နောက်ဖေးมาလှုပ်เสียတယ်ရှိသေးတယ်ဆရာသွားလှုပ်လိုက်မယ်ထားဒီလာလीသတ်ထုပဲလေก้าวเน่ဒီလာဒီထိုးเนาะဒီချင်းထိုးเนาะဟဲ့ဒီလာဟဲ့ဒီမှာလေးဟိုမလုံးပြောင်းနေလက်ဖတ်တော့အရန်ก้าวเน่ဒီလာငါတို့ရောင်းတော့ရခဲ့လက်ဖတ်တော့ဆာဟဲ့ဟဲ့ဒီလာမိုင်းလာသွားမယ်လားဟဲ့ကြည့်ရလေတထုတ်လို့မလေထုတ်လေဟိုဘက်လက်ဟာဒါရဒီဘက်မှာလေဟိုဘက်လက်ဘယ်လိုလုပ်မြင်ရမှာလဲကြောင်ပါလားဒီဘက်လက်လို့ပြအာမေးထိုးအောင်ထိုးရသေးကျူအော်ရနာပါဆိုထိုးခံအောင်နေသေးတယ်ဟောထားအဲ့လိုထိုးခံတာဝမ်းသာနေတာဗောအဲ့ဒါဆိုဒီဘက်တစ်ဖက်ကိုနောက်တစ်ချက်ထပ်ထိုးရအောင်ရောက်ခမကြီးခေါ်လိုက်လေဟမ်ဘာပြောလဲရောက်ခမကြီးဆိုင်စိတ်ထဲမှာရှိနေတဲ့စကားတွေကိုလှုပ်နေတော့ပါ sorry တော်ပြီတော်ပြီတော့ဘယ်လိုလုပ်ချင်တော့လဲရှိုးရယ်မဆွဲပါနဲ့ဘာလဲရှိုးရုံလာဆိုတော့အထင်သေးတာပါဟာအဲ့လိုတော့ပြောရတာတယ်ကိုလေးထားကိုစနေတယ်ချိန်ထဲမှာဘလူးကြီးဖြစ်နေမှလို့မသိဘူးအဲ့ဒါမသိလို့ကိုအော်ကြီးလိုတော့မေးမိသေးတယ်သူများရင်ရှောက်ပြောတယ်ပြောရတာပါကွာအခုလိုမျိုးတစ်ခါမှမမခံစားဘူးလားအခုခံစားနေရတာဘာလဲဆိုသိကျင်တော့တို့ပြေးကြည့်ဘာပြောလဲတီကြရတယ်မင်းအဲ့ဒီကောင်မလေးကိုကြိုက်နေပြီတဲ့ဟုတ်တယ်အခုကြိုက်တဲ့စက်တော့မဟုတ်ချစ်တဲ့စက်ဖြစ်နေတာဘယ်လိုတော့ဟာဒီမျက်နှာမပြောစားမိနာဖြစ်ဦးနေဟာလှုပ်ပါဟိုမှာပုံနေရထွက်လာနေဟွန်းအဲ့တော့ဒီပုံကအဲ့နေရောဒီကမခေါ်မချင်းထွက်လာမှာမဟုတ်ဒီကထွက်သွားကလေးကိုအလိုက်တတိရှောင်းထွက်သွားတယ်ဥစားဘယ်ပြောအောင်ကိုကြည့်အခုအမြင်ပြောရမှာလားအခုတော့နောက်ကျနေအမြင်ပြောမင်းကလေးပဲဘူးအောင်အလောက်ပဲမှုနေပြောပြောအဲ့ဒီနှလုံးတွေကြည့်ရင်ကိုချစ်တယ်ဆိုတော့ဖြစ်ရပြီပါဟမ်လာခဲ့အော်အော်တကယ်နော်တကယ်နော်တကယ်နော်တော့အော်တကယ်နော်နော်အော်တကယ်နော်တကယ်နော်
ို့ချိန်ချလာတာ။ဟုတ်ကဲ့။ကဲ့ဒါမင်းမြင်ရတာနဲ့များအများချင်းသေးတယ်။အမေကတော့ဝါနာပါနေပေါ့။အော်ကဲလောမဘာလို့မဟုတ်ဘူးကိုမမျိုးခိုင်တယ်တမျိုးပြောအမခံတယ်တော့တမျိုးသင်တန်းမှာတစ်ချက်လုံးမားနေတာကဲရထားလိုက်ဦးတမီးဖီပြောတဲ့စကားကိုပြောဖို့လို့ပါထုံးစာတိုင်းပေါ့တမီးရေထုံးစာတိုင်းထုံးစာတိုင်းတမီးကညာအရွယ်ရောက်လာတဲ့အခါမလေးစင်နေတဲ့အဘစကားနဲ့ကိုတမီးကိုအိမ်အောင်ချပေးလို့ပြောတာဘာထူးထက်လဲတမီးဖီရဲ့တငယ်ချင်းလေအင်းစားတရားသူကြီးဦးကျော်မင်းရဲ့သားမောင်စိုးကျော်စားနဲ့လေဟာအပေါင်းကြီးနေရဲ့ဟဲ့ပုံစံဟာအပေါင်းဆိုအဲ့ဒါသူကလေမိန်းမယူမှာပေါ့ယောက်ျားယူမှာမင်းကဘာသိလို့လဲဟဲ့ဟိုတင်ရပါဘူးယူဟုတ်တယ်မင်းကတော်ပြီအဲ့ဒါနော်မင်းတော့လုံးဝရောင်းအောင်ဖြတ်တော့တမီးကမယူဘူးပဲမင်းကယူရမယ်လို့တမီးကလာပြောတာမဟုတ်ဘူးမင်းကပြောခိုင်းတာပြောနေတာမပြောနဲ့တော်ပြီတော်ပြီအဲ့ဒီစာမပြောနဲ့တော်ပြီမယူကဲမယူဆိုတော့တမီးမှာဒီမှာထားလို့ရှိသလားပြောလိမ်မြောက်မှာလားမင်းရဲ့တမီးကမလိမ်တက်ဘူးဆိုတာသိပြီးသားအမှတ်တိုင်းပြောရှိုးမလားဟာမင်းရဘလို့သိရလဲဟာပါလေဟိုညီမပြောရမပြောပါဘူးဘယ်သူမှမပြောမင်းကြီးမွေးထားရစားမင်းသမီးမျက်နှာကြည့်တာနဲ့သိတယ်ဟုတ်လားဟုတ်တယ်တမီးတို့ရဲ့ချင်းနေတိရှိဘူးလဲမင်းသူ့ကိုဖြေပေးလိုက်ပြီတော့ကျွန်တော်မင်းကိုမပြောဘူးရှိုးဟာမဟုတ်ပါဘူးမင်းရဲ့မိစုမှာဆိုစုစရာလားชูฉินเนี่ยมันเหี้ยติดตาเลยบ้าชูเสียไม่รู้ดิมาจ๊ะตะมี้รู้ก็ฉิดตัวผิดตัวไปส่วนตะมี้กูตีนเสียชื่อมันเหี้ยตีนเอามาตอฮะบ้าตีนมาแล้วมีတင်မတော့မလို့မေးအင်းကြီးရွေးမလို့တမီးဒီတစ်ပတ်တင်မမတော့ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့တမီးနဲ့ရှိုးနေရရင်တော့လို့ချင်းနေမျိုးမဟုတ်တော့ဘူးလေတမီးစားနေဖြစ်နေပြီမလားတမီးအဲ့နဲ့တင်မမတော့နဲ့ဘာဆိုင်လို့လဲဆိုင်တာပေါ့တမီးကိုတွေ့ပါများနေရှိုးကရိုးသွားမှာပေါ့တမီးရဲ့ယောက်ျားလေးဆိုတာကိုယ်ကိုခက်ခက်ခဲတွေ့ရတယ်ဆိုမှတန်ဖိုးရှိတာကိုယ့်ဘက်ကလည်းကိုယ့်ကိုတွေ့မလွယ်ဘူးဆိုတာမျိုးလှုပ်ထားမှာတမီးရဲ့ရရရှုပ်ကုန်ပြီ။အမလေးမရှုပ်သေးမရှုပ်သေးဘူး။ဒါအဆာပဲရှိသေးတယ်။ဟာအဲ့တော့ဆိုတမီးကဘာဆက်လုပ်ရမလဲ။တမီးကဘာဆက်လုပ်ရမလဲဆိုတော့တမီးကရှိုးကိုဒီနေ့ကဆက်ပြီးတပတ်တည်းတည်းဆက်သွယ်ဖြတ်ထားရမယ်။ဖုန်းလည်းမပြောရဘူး။အေးရှိမှရှောက်ပြန်တာမြည်လာလို့နေရင်လည်းထွက်မတွေ့ရဘူးနော်။ဟောမိန်းလက်ဆန်းလည်းကြမ်းလိုက်တာ။အဲ့ဒါတမီးအတွက်လေ။မိန်းပြောစကားနားထောင်မယ်မလား။ဟောဟော။ဒီညီမနဲ့မျက်နှာသေးသေးနဲ့ဘာလဲစောစီအိမ်မှာစုခံလာပြီလားဟမ်ကျမတို့မျက်နှာတည်းလေးဖြစ်လာထားကြပါစေ။ဟုတ်ပါပြီ။ကျမတို့ဘလို့ပြောမှလည်းမသိပါဘူးဆရာရဲ့။ခင်ဗျားကျွန်တော်တို့လာမနှောင်းနဲ့နော်။ခင်ဗျားတို့ညီမနဲ့အတီပေါ်ကြီးနဲ့ကြက်တက်တယ်ဆိုတော့ကျွန်တော်သိတယ်။အပေါ်ရုံးလုံးနဲ့ဒါမျိုးမရဘူး။ထား။ထားဝင်ခဲ့။ဆရာထားကျမတို့လည်းပါမလာပါဘူးဆရာရဲ့။တကယ်ပြောပါပါယုံလိုက်ပါဆရာရဲ့။ဘာဖြစ်လဲနေမကောင်းလို့လဲ။အဲ့တော့မသိဘူးဆရာ။ကျမတို့လည်းမတွေ့ခင်ဘူး။ကျမတို့တော့ခေါ်တော့အန်တီချိုကြီးကသူ့သမီးကိုဟိုဒီတစ်ပတ်သင်တန်းပေးမတက်ဘူးလို့ပြောလိုက်တာပဲဆရာ။ဟုတ်တယ်ဆရာ။ဟိုကျမတို့ထင်ပြောတယ်ဟိုသူတို့အိမ်မှာပြဿနာတစ်ခုဖြစ်နေတူရယ်ဆရာ။ဟုတ်တယ်ဆရာ။ဟုတ်ရဲ့လား။ဟုတ်တယ်ဆရာရဲ့ဟိုကျမတို့တော့ခေါ်လို့အန်တီချိုမျက်နှာတိတ်မကောင်းဘူး။ဟုတ်တယ်။ဟုတ်ကြာဖုန်းဆက်ရေး။ဟာဟိုဆရာမစပါနဲ့ဆရာရဲ့။ဘာဖြစ်လဲကျွန်တော်အချိုးအချောင်းမေးကြည့်လို့။မဟုတ်ဘူးလေဆရာ။ဟိုသူတို့ကအိမ်တွင်းပြဿနာဘာကြောင့်မှမသိတော့ဟိုနောက်မှအေးဆေးလေးဆက်ပါဆရာရဲ့နော်။ဒီကအပ်တဲ့သမစာတိပေါ့ကဲဟုတ်ကဲဟုတ်ဝစားလေးသာရှိလဲထားတာတော့ဟုတ်ကဲ့ဆရာကျူလေးမင်းဘာဖြစ်လို့ဒီနေ့ဆိုင်မလာဘာလို့မလာလဲဆိုကျွန်တော်ဖုန်းဆက်ပြီးပြောပြီးသားပဲကြာဖုန်းထဲပါကမင်းတန်စိတ်မပါလက်မပါနေပါကွာဒီမှာတခုဖြစ်နေဆိုတော့ငါတော့သိတယ်ဘာဖြစ်မှန်းသာမသိတာဟုတ်တယ်ဘယ်တော့မှဘာဖြစ်တာဘာထားနေကိစ္စသိချင်းနေမကောင်းဘူးလားဟမ်ဘလို့ချင်းနေမကောင်းလားအခုသူ့သင်္နာတော့ပေးမတတ်တော့ဘူးလေသူ့ရင်ဟာဒါများကွာနေမကောင်းဘူးနေမှာပေါ့ဟာဟုတ်ဘူးဟိုနေ့ကမအေးခံလို့လာပြောသွားတယ်သူ့အိမ်မှာတက်တော့တာသူတက်နေတယ်
ဟမ်ညိုနေအောင်ကိစ္စအောင်လဲတိသွားလို့လာရဟမ်ဒါဆိုရင်တို့ဟိုနေရရှောက်နေတာဟိုတို့မျိုးတွေကတယောက်ယောက်တွေ့သွားပြီထင်တယ်ကွာကြောတော့တော့ဗျာဟုတ်နေဟုတ်တော့ကတိတ်လဲစိတ်ထဲကြောက်နေရတယ်ကွာထားမင်းမမှရှိတာပဲအေးသူမရရနေတယ်တနည်းနည်းမျိုးရောက်ဆက်သွယ်မှာပေါ့ကွာဘယ်တော့ဆက်သွယ်မလဲလို့ဖုန်းတစ်ချိန်လုံးထိုင်ဆောင်လဲကြာကျွန်တော်ဖုန်းဆောင်တဲ့တော့ဖြစ်တော့ကြောကိုရဲတို့နားရနားရကျွန်တော်ဖုန်းဆောင်တော့အေးအားရချိုးလိုက်သမီးတပည့်ခါဆိုရင်သမီးနဲ့ရှိုးနဲ့မတွေ့ရတာတပတ်ရှိတယ်အဲမေးရသမီးနဲ့ရှိုးနဲ့ကိုပြန်ပြီးတွေ့ဖို့သိတော့မယ်တကယ်အဲ့တော့သမီးပြန်လာပြန်သက်လို့ရတယ်ပေါ့ဟာမဟုတ်ပါဘူးသမီးတပည့်ကကြောက်လို့ရှိရင်သမီးဖေကဒင်နာကြည့်တယ်သူ့မိတ်ဆွေတွေအဲ့သမီးဖေဒင်နာသွားတဲ့အချိန်ရှိုးအိမ်ခေါ်လိုက်ဟာအိမ်ခေါ်လိုက်အိမ်ခေါ်လိုက်ဘာလို့လဲဖြစ်ပါမလားအဖေဖေကသမီးရလေမင်းရှိမှတွေ့တယ်ဥစားလေဟာဟမ်ဟမ်ဟိုကြီးလားမင်းကူရတော့ဟာကူရမှာပေါ့ကူရမှာပေါ့တော့လုံးရဒီမှာကျွန်တော်တို့လူတွေကသမင်းဆောက်မရမကချော့ပြီးတော့ခေါ်လာတာ။ဦးလေးတွေစာတိုင်းကိုစားမယ်တဲ့ခုစရာ။ဦးလေးတွေကိုစိတ်ချမ်းသာအောင်ထားလိုက်တူလေး။ဦးလေးတွေကတန်းဆိုးဒါပဲတခေါ်ပဲ။စားဦးဗျာ။အဲ့လိုလေမာမပေါ့ကွာ။ဟာမဟုတ်လေမဟုတ်လေစားလေမလုပ်နဲ့လေ။ဘယ်ကစကားပြောလို့တော့မဆုံးသေးဘူးကွာ။ဟာကျွန်တော်ကသမင်းဆောက်ကိုလိုက်လာတာမှမဟုတ်ဘူး။အဲကိုယ်ရဲ့ကိုယ်ရဲ့နားပူနေနားကြီးလိုလိုက်တာ။ကိုယ့်စားတယ်ကျွန်တော်လည်းမဟုတ်သေးဘူးလေကွာမင်းအဲ့လိုတော့မလုပ်နဲ့လေကွာပြေးကြည့်မှဒီလူကြီးတွေပဲရှိတော့ဟုတ်သားလေဗါလေမင်းမစားနိုင်မတောက်နိုင်တာကိုကြည့်ပြီးတော့ဘာလို့မင်းရဲ့စိတ်စားနေရမလဲကွာဟမ်အာမကြည့်ပြဘူးဘူတော်သားနဲ့အာမလုပ်ပါနဲ့ကွာစားတယ်မှာထားစီရဖုန်းညာဟယ်လိုရှိုးရေဟိုထားပါဟိုရှိုးနဲ့လေဒါနဲ့တပတ်ခါကြာရင်လေမတွေ့ရတပတ်ရှိပြီနော်အဲ့ဒါလေမမေကပြန်တွေ့ဖို့ကအတွက်အာခွင့်ပြုတယ်တဲ့ထပ်တကယ်ပြောနေတာလားအတပတ်ခါကြာရင်အင်္ဂလာပဲပါနော်ရှိုးဘာပြောလောက်ရမနော်အနည်းချက်မလာလို့မရအောင်ဘာမကြောက်နဲ့ရှိုးထားရဲလွမ်းနေတယ်သိလားဒါပဲနော်ရှိုးဟုတ်ပြီသူလေဘာလဲလေဘာလဲလေဟမ်ဘက်ကညနေကိုထားသူ့အိမ်လာတွေ့ပါ။ဟာဘာဝါတာလိုက်တာကွာ။ကဲကဲ။ဒါလည်းမစားတော့မလား။စားပါဘူး။ဘုရားတကယ်စားပါမှာ။ဒီမစားရင်မစားနဲ့တည်း။အစားမတင်လို့ဖြစ်တယ်။တော်တော်စားနေပြီ။တော်တော်နေပြီ။ဘာလို့ခေါင်းနေတာလဲ။အားမနာနဲ့။ကျွန်တော်အခုမှဒီတအုပ်လုံးကျွန်တော်တယောက်နဲ့စားပါမယ်။စားပါမယ်နဲ့မစားပါနဲ့။ကဲပေးတော့ပါလား။မင်းကသမီးနဲ့အိမ်မှာလာတွေ့ဖို့ဆွံ့ပြလိုက်တာ။မင်းနဲ့သမီးနဲ့ကိစ္စကိုသမီးကအဒီကိုအကုန်လုံးဖွင့်ပြထားတာလေ။အဲ့ဒါကြောင့်မလို့အတီးမျက်စိရှေ့နေနဲ့တွေ့အောင်အတီးကစဉ်းစားလိုက်တာအဲ့ဒီပုံမှာမင်းပါပြောစရာရှိတယ်ကျေနပ်ရလားမရှိပါဘူးကျေနပ်ပါကျေးဇူးလက်တင်ပါတယ်အေးအဲ့ဆိုတော့မီအန်တီဖျားဝတ်ပြမယ်ပြီးတော့ပြန်ဆင်းလာဟုတ်ကဲ့ပါဟာအေးစီစကားပြောကြဟုတ်ကဲ့ပါဟဲ့သမီးဒီရတယ်ကောင်းဟုတ်လားဟေ့အဲ့ဒါအေးကောင်းလားလေညာဟမ်ကောင်းပါမယ်အဲ့ဆိုအဖေပြန်လာပြီကောအေးလေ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 သူကတော့ဘောနမင်းနဲ့ဖုန်းတော့ဘောဟုတ်ပါပဲဟုတ်ပါဟမ်ကျွန်တော်တို့ရှိနေနေမပြောနဲ့နော်ကွာဟုတ်ပြီဟုတ်ပါဘောမကူသွားကိုလေးဟေးအချင်းသားဆိုဟုတ်တယ်လေဟောပြမဒီပါဒီကိုကြီးစိုးကိုကြီးစိုးသူပတ်ချင်တဲ့ဆောင်ကိုစင်မှာရှိတယ်လို့ကလမ်းမှာပြောမိရွယ်အဲ့ဒါနဲ့ဒင်နာမသွားခင်အစိတ်ဝင်ကြီးကိုပြပါဆိုပူဇာတာနဲ့ဝင်လာတာဒီမှာအားတော်နာနေတာဟာရပါလေကိစ္စမရှိချောသားပြေမှလည်းကိုလေရရချို့ဒီလိုလူရောက်နေတယ်သူမရပါဘူး။ဟင်။အင်းရှိကားရော။အင်းရှိကားလေ။ကျွန်တော်ကားပါဗျာ။ဟမ်။အာ။ကိုလေးကို။တမီးတကယ်ချင်းနေ။ဒါဆိုတမီးရော။ဒါပဲလေ
ဦးကြည်စိုးတို့ကျုပ်မစ်ဆက်ပြရအောင်လေအဲကျမတို့တမဲလောင်းလေးနေဘုကိုလည်းမစ်ဆက်ပြလိုက်လေကျွန်တော်တမဲလောင်းမယ်ဟာဒီငွေချင်းတို့ဒီတာညနေကြာပြီကျွန်တော်မျက်စိအောင်မလို့ကြာသမီးရငယ်သေးတယ်ဆိုပြီးတော့ကျွန်တော်နေရာမချပေးသေးတာဦးလေးအောင်ဗျာသမီးကိစ္စနဲ့ကျွန်တော်တို့ရှိုးရတယ်လို့ကျွန်တော်တို့လည်းလက်ဖွဲ့ချင်တာဗျာအများဆုံးစီစဉ်ပေးပါပါကဲလာလာမင်းတို့အဲကလာပါညာဟုတ်ကဲ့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 သမီးသမီးတို့ကိစ္စကိုအဖေအမြန်လုံးစီစဉ်မယ်ဘာမှလိုက်တော့ဖေဘာသာဝင်ချိုးသားယူပေးမယ်လေဘောဘောတော်ယူမယ်ကျွန်တော်ကားပေါ်ပဲစောင့်လို့မနော်ဟုတ်ဟုတ်ဟုတ်ဟင်းကိုကိုလေးစောင့်တော့ရောလေဖေကိုကိုစောင့်တော့ငင်းတော့နေတိုင်းမိမ့်မရပြီဗျာ။ယူလာကြီးလိုက်ယူလာကြီးလိုက်အဖတ်တင်တယ်။ဒါပဲဒါပဲ။ဟာလာလေ။ဘယ်မှာတိလဲ။ဒီနေ့ဒီနေ့ကစားရှိရှိပေါ်အောင်နဲ့အောင်ပေါက်နိုင်ရပါစေ။သူပေးတယ်ဆိုတာပေးတဲ့လူကပေးပေမယ့်လူတွေကလူပါတယ်ယူတတ်ဖို့ကိုကြည့်တယ်အခုမင်းတို့မေးပေးတဲ့စုဟာမင်းတို့အတွက်ပြည့်စုံပါတယ်အဲ့တော့အဲ့ဒီပေးတဲ့စုနားထောင်ပြီးတော့တစ်သက်လုံးလိုက်နာကြိုးစားကြဟုတ်ကဲ့ပါစိတ်ချပါပေးဟိုကျွန်တော်ပေတို့မမေတို့ကိုစိတ်နောက်ဆက်ဖြစ်အောင်လုပ်ခဲ့ပြီးရတယ်ရှိလို့ရှင်တယ်ကျွန်တော်ခွန်းတော့ပါလို့ကျွန်တော်ဒီညနေပဲ UO ဖြစ်စီချုပ်တောင်းမှာပါလေ။ရပါတယ်ပါ။ကဲသမီး။သမီးကမမီးမှားစရာလေးတွေရှိသေးတယ်။မင်းနဲ့ခဏလိုက်ခဲ့။ဒါအမေဖြစ်နေခဏစကားပြောလို့နော်။သမီးဟင်ဟဲ့ဟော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 ခင်ဗျာအင်္ဂခင်ဗျာကျွန်တော်တူလေးကအခုချိန်ကစပြီးတော့အင်္ဂရဲ့တမက်အဲတမက်ဆိုပေမဲ့တားရင်းလို့ပါပဲအဲအဲ့လိုဖြစ်သွားတဲ့အတွက်ကျွန်တော်တူလေးမလိမ္မာလာရှိရင်အင်္ဂချိတ်ကိုစုံမှာပါလို့ကျွန်တော်တို့အပ်ပါတယ်ခင်ဗျာဝေမဟုတ်ပြီလို့ခင်ဗျာဘုကိစ္စကရောင်းနှောက်စလုံးပါဆိုတဲ့စကားအရဘူးသမီးကကျုပ်သမီးကခင်ဗျားတို့နောက်ကိုလာရမယ်မဟုတ်လားအဲ့တော့အချင်းချင်းကျုပ်ကအဲ့မှာခင်ဗျားတို့ကျုပ်သမီးကိုကိုသမီးလေးအမြင်လို့ဒီမှလေးစောင့်ကြောက်ပြတာပြောနော်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါလည်းဟုတ်ပါတယ်ဟိုအငယ်သမီးကိုလည်းဘာလို့မှမပူပါနဲ့ခင်ဗျာကျွန်တော်တို့လည်းတည်တည်ချာချာကိုစောင့်ကြောက်ပါမယ်ပြီးတော့မင်းကပြောနေတာရှိရပါနော်မင်းတို့နှစ်ယောက်ရုပ်ကြီးရဲ့ဒီမှာမျောလင့်မယ်နဲ့အခုလက်ထပ်လိုက်ရတယ်မင်္ဂလာဆောင်လိုက်ရတယ်ဆိုတော့တယောက်နဲ့တယောက်နော်ညညနိုင်နိုင်တိုင်းတိုင်းပင်ပင်နဲ့တယောက်အကြောင်းတယောက်တိလောက်အောင်ချိန်မရသွားဘူးကွာအဲ့တော့အနာကမှနောင်တချိန်မှအခက်အခဲဆိုတာဖြစ်လာနိုင်တယ်အဲ့ဒီခါမျိုးကြရင်နော်ဦးသမီးနဲ့ပတ်သက်လာဦးကိုတိုင်းမှာနော်မင်းဆုံးဖြတ်ချက်နဲ့မင်းချီပါလက်ပါအလုံးမျိုးအလုံးနဲ့လို့တောင်းမှမရှိဘူးစိတ်ချပါဘေးကျွန်တော်ကလည်းထားကိုရုပ်ရည်ကြီးလက်ထပ်လိုက်ရတယ်ဆိုပေမဲ့ဟိုမေတ္တာစေမေတ္တာမှန်တဲ့ညံ့ညံ့လို့ကိုလက်ထပ်ခဲ့တာပါဟိုအဲ့အတွက်โอเคคุณน่ะซวยหน่อยซวยหน่อยนะพี่ซวยสกาโหจนตะตุยไม่ตีไล่น่ะบ่แม่เอ๊ะแม่นๆดีอ่ะดิตะมี้อ่ะยุติจริงๆเองน่ะพูดได้เลยสรแล้วตะมี้โหเองน่ะสินตะหยอกญาติญาตินี่โหบลูทิ้งชั่วมาบลูไก่ตวยมาเลยสรนี้โหตะมี้อ่ะตื่นปี้ผู้เฉยไม่ได้เออแล้วตะมี้โหไม่อยากที่จะพูดอยู่ดิแม่อ่ะจริงนะเมย์มายนี่ไหนตะยีจังน่ะဟုတ်တယ်ตะมี้โหเมเมအဲ့ဒါကိုငွေပေးမလို့เมเมအိမ်အောင်ကြစားကလေးရဟောရင်စားဖို့ထင်ရအတိုင်းตะมี้ဖေကိုထိ ंच ုပ်ခဲ့တာအခုချိန်တည်ကြည်တာခေါင်းကိုမပေါ်မနိုင်ตะมี้မြင်တယ်မလားမမြင်လဲဟိုဒီနေ့တိုင်းရှိုးကိုတော့ပြီးထိ ंच ုပ်လို့ကောင်းမှာမလားအိုးဘာဖြစ်လို့မကောင်းရမှာလဲเมเมကမိခင်မြတ်တာနဲ့ချစ်လို့အငွေပေးတဲ့ဥစ္စာကိုตะมี้ကငင်းချင်လို့လားအော်ငင်းချင်လို့တော့မဟုတ်ပါဘူးเมเมရဲ့ဟိုသူတိသွားရင်ကောင်းမှာမလားตุ๊ดดิโลบ่ဖြစ်မလဲသမီးကလဲမိမိစီမှာအဲ့ဒီစာကိုရှင်းနေတာသမီးဖေခုတည်းတိမသိဘူး
ဲ့တော့သမီးကလည်းသမီးစီမှာဒီစာအုပ်စီးတာကိုရှိုးကိုလုံးဝမသိစေနဲ့နော်အဲ့ဒီစာအုပ်ထဲကအတိုင်းကရှိုးကိုအုပ်ချုပ်လိုက်စမှာသမီးရဲ့သမီးတို့အိမ်တော်မြေမှာလုံးဝအစင်ပြရမယ်ချောမောရမယ်လုံးဝအဖို့ထင်ရှိစေရဘူးရှိုးကလည်းလေသမီးရှေ့မှာပြားပြားဖို့ဖြစ်စေရမယ်ဟေးအခုလို့ကြာတော့လေမင်းကခေကင်းကတော့မဆိုးပါလားအင်္ဂိရလေဗျာကျွန်တော်တူလေးကခင်းတဲ့ဒီကိုစားစင်ပြီမဲ့စိတ်ထားဖြူပါတယ်ဗျာသူအပြင်းမှန်းကြည့်နေတာဟော့ဟော့ရမ်းရမ်းလို့ထင်စရာရှိမဲ့အင်္ဂိအခုတင်းတင်းပေါင်းကြည့်လိုက်တော့သူစိတ်ရင်းကိုအင်္ဂိတိလောက်ပါပြီဘယ်တော့လဲကွာကိုငချင်ကိုချင်နေကြပြန်ပါပြီလူကြီးပါကွာအပွင့်မြင်အပြင်းသီးပါတယ်ကဲဖေးဘက်ကလည်းနော်တားပုံမှာပြောမှဆိုမှလက်လုံးချီလုံးဖြစ်ခဲ့တော့ဖေးခွလုံးကွာအားချပါတယ်ဗျာဒါလည်းတာနာလည်းဖေးနိုင်ပါတယ်ဟိုကျွန်တော်မှလည်းမိဘတွေကမရှိတော့ဘူးဆိုတော့ဖေတို့မိတို့ပဲကျွန်တော်မိဘချင်းတွေဆိုတော့ကောင်းกว่าကောင်းกว่าလူငယ်ဆိုတော့အိတ်စိတ်တက်ဖြစ်ရမှာနေဟိုကိုသားမိတွေမားနေတယ်လို့နော်သားကိုလည်းအမေကမားကြတယ်ရှိသေးတယ်ကွာအိမ်တောင်မှုဘုရားကြီးချင်းမင်းကြီးစုတ်ထိုးဆိုတော့ကြားလို့ဟောကြားဘူးဟမ်အဲ့တော့ပြင်လို့မရတယ်ကြားတယ်ဟာတို့ယောက်ျားတွေဟာနော်ကိုယ့်ရဲ့နော်အားနေချက်တို့ပြင်ရမယ်ဘလို့အားနေချက်မျိုးလဲပြင်อ๋อโอเคကျွန်တော်လည်းအိမ်တော်ပြုအစီအစဉ်ရှိပါတယ်ခင်ဗျာဘူးတူရရတာပေါ့ပြောပါဟုတ်ပါတယ်ရဲ့ဒီလိုပါဟုတ်မိမဆူရတာအလိုလိုက်ရင်အမိုက်စော်ရတာတည်းဩဟုတ်ကဲ့နော်ဟိုချစ်စာခင်စာကျင်နာစာပါသူတို့သွားကျင်လိုက်ကိုယ်စားကျင်ကိုယ်ကျွေးလိုက်အဲ့ဒါလို့တန်းကနေတန်းကနေတန်းကနေအလိုလိုက်တာน้องเยเยจ่าล่ะครับกูเลยกูลงเนี่ยกูว่ะหนูตุ๊ๆตั้วกินได้ไม่ปูได้ซ่ากินได้ไม่หวยจุ้ยได้ไอ้ขาจะพยายามซ่าอ๋อเชี่ยอ่ะบลูผิดตาแล้วกูเนาะฉีดร้านนี่เป็ดเนาะเบะเตี่ยวตื้อดาโหลเลยอะยังน้องก็เนาะจม้ากูไม่ฉีดตอกูล่ะบาญาเนาะโหซ่าก้าวมาอน้องเตียาสู้นะตะมี้บาเลยอะเป้ตะมี้บาเลยกูเนาะเออต้าอีเนี่ยเป้ตะมี้กูฉิดแตนเนี่ยฉิดตอฉิดโตโตทีไม่ฉิดอะล่ะมาเนี่ยအဲ့ဒါအဖေလက်တွေ့လေနော်မင်းတို့အန်တီကိုဟုတ်ကဲ့စဟုတ်ကဲ့ညာကစားပါလေချစ်လိုက်တာတုံလို့တူလားအသေးသေးကြီးနဲ့ချစ်ရတယ်အကုန်လုံးကိုချစ်ပြလိုက်တော့ဟောအခုထက်ဒီဒီနေ့ထက်တိုင်များငါ့ကိုအနိုင်ယူလို့မဆုံးတော့ဘူးအဲ့ဒါဟိုအန်ကရဲ့တမီးကကျွန်တော်တို့တူလေးကိုအဲ့လိုတောက်လျှောက်မနိုင်အောင်ဟိုကျွန်တော်တို့ဘလို့ဒီပရိရဲ့နီးစနစ်ကျင့်သုံးရင်ကောင်းတယ်ခင်ဗျအဲ့ဒါဟိုအဲ့ဒါကိုပြောမလို့ဟုတ်ကဲ့ကြားဘူးမလားမွားနဲ့မရမတနာနဲ့တဲ့ဟုတ်ကဲ့မလားမရယူပြီးရင်ခိုင်းတယ်ခိုင်းပြီးရင်လည်းအလုံးကျုံမတနာပြီစီအဲ့လိုတနာမိလို့ရတော့ဘေးတဘွားလို့မစားတာလို့သွားပြီဆက်ပြောမှဆိုရင်မရနေစကြောင်တီမဆိုစကားရှိနော်ဟုတ်ကဲ့အန်ကြီးကဘူးဆိုတာတော်တော်များလာပဲအလုံးများအောင်ကြောက်ပါလေနော်ဒီစမ်းမှာကွာဒီမှာပညာပေးနေတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်လားကြောက်ပဲကြောက်ပဲအဲ့ဒီတော့မင်္ဂလာဦးညာကစပြီးအပိုးကျုံပြတ်နေတာပဲတော့ဟာကျေးဇူးရဲ့ပေကျွန်တော်သဘောပေါက်ပါပြီကျွန်တော်ဘာလို့ရလို့ဆိုဟေ့မဟုတ်ဘူးလေမင်္ဂလာဦးညရတယ်ကျွန်တော်စပြီးနှိမ့်ထားတော့ပဲဘယ်ကူနေဘူးပြောတာမဟုတ်ဘူးဘုကောသာညောင်းအောင်နော်ခိုင်းလို့ကောင်းကိုစကားတီအောင်ညှိနိုင်ရမယ်ဒါပြောတာကျွန်တော်လည်းအဲ့ဒါကိုပြောတာမဟုတ်ဘူးလက်ခောက်တာအိုက်လို့ဟောဟေးတော်တယ်ဘုကောအဲ့ဒါအဖေကိုရွေးတယ်အဲ့ဒါကြီးပညာပေးနေတာဟုတ်ကဲ့ဖေတို့မှာအဲ့လိုမရနေစားမှကြောင်မတည်ခဲ့တဲ့အတွက်တဘွားလုံးအရှုံးပေး။ကိုလွင်ရှင်ပြောတာရှိုးကိုကြည့်လို့မရအောင်ဆို။ခုတော့စကားတွေပြောနေတာဖောင်းနေတာပဲ။ဘာပြောနေတာ။ပြင်းပြနေတာလေ။ဘာပြင်းပြနေတာ။ဟုတ်။သူတို့ချင်းရဲ့ညီနိုင်မှုအခြေမြင်ရလိုက်တယ်လေ။အဲ့ဒါမယားမတရားဆိုတာဒီလိုမှာပါ။နေမတရားငါးပါးဆိုတာဒါ။အဲ့ဒါမျိုးတွေကိုသူတို့ချင်းချင်းပြည်ပြသားဖြစ်မှကြောက်လို့ကတော့သားဖြစ်မှကြောက်ရတင်ပေးနေတာ။တင်ပေးစရာမလိုရှင်ဆရာကြီးမလုပ်နဲ့နော်။ခုခေတ်ကလေးတွေကရှင်းလို့မထူဘူး။ပါနာတယ်လိန်ပါတယ်။နော်နေမြရရပြတာပါဖြစ်လေနေနဲ့မြရရှာနေသွားပြီဥစ္စာဟုတ်တယ်ဟုတ်တယ်နာပြောတော့ကြောင်သေးမှသူဘာကြောင်သေးလားဟိုဘူဝင်းကကြောင်လေကားတိုက်ပြီးတည်သွားတာတတော်ကလေအဲ့ဒါကြောင့်စကားစုံပြောလိုက်တာပါကွာကိုလင်းတို့စကားပြောခြင်းပုံကတော့လေဟိုဘေးကကြောင်သေးတော်များအလုံးလုံးပြီးစကားပြောတဲ့တော့ကလေးတွေပြင်မလာတခုကြည့်ဖို့စစ်စစ်လေဟဲ့မင်းတို့အားကပြောတာကိုဟုတ်မှပြီးနားထောင်နေတယ်သူကလူလာရဲ့စကားပြောဖို့ပဲအဲ့ဒါပဲလူလူစကားပြောကိုရှာနေတယ်လာပြောရတယ်ဟုတ်ပါဘူးငါတော့ဝင်နေတဲ့အမေကပြောတယ်ကျွန်တော်ဘာလို့မလုပ်အောင်ဟုတ်တယ်ပြပြောတာနားမယုံနဲ့ငါခိုင်းနေတယ်လို့ကိုလူကြီးငါသိလားဘာလဲနေလဲလာပြီး
နော်ဟုတ်ကဲ့ဘလို့ခေါ်လိုက်တယ်မောင်လို့ခေါ်လိုက်တာလေဒါအိမ်နောင်နဲ့ဘွားနဲ့လိုက်ဖက်အောင်လို့မောင်လို့ခေါ်တာအမောင်ကကြိုက်လားမကြိုက်ဘူးလားကြိုက်ပါတယ်ရုပ်တဲ့နားထဲမှာကြားနေကြမို့တော့တမျိုးလေးစမ်းနေလို့အဲ့ဒါစက်ခေါ်အောင်မလားမခေါ်ဟုတ်လားမောင်ကဲခေါ်ပါဗျာခေါ်ပါခေါ်ပါအဲ့အိမ်နာရီကစိတ်မပါလားမပါနဲ့ကြိုက်လားမကြိုက်ဘူးလားပြောမောင်ပြောကဲအဲ့လိုခေါ်တော့ကြိုက်လားမကြိုက်ဘူးလားဆိုလည်းလက်တွေ့ပြမယ်အေးကိုကြီးဟင်ကိုကြီးကိုလည်းကျွန်တော်လက်တွေ့ပြမယ်ဘာဖြစ်လဲ?နေရောကောင်းမလဲ?ဟမ်?ကောင်းပါရဲ့။မောင်ဆိုင်ဆားရောက်ကြတယ်။ခေါင်းတစ်ချက်လေးတော့မလဲကြည့်ပါမင်း။အော်၊မောင်မျက်နှာတရွာထင်ပြီးလိုက်လာ။မောင်ကထားကနေစိတ်ရောသွားမယ်ဘဝကောင်း။အေးဟုတ်ပါပြီ။အခုတော့မောင်ကဘာလုပ်လို့လဲ။ဆိုင်ရောက်မှတော့အလုပ်လုပ်ရမှာပေါ့။အိမ်မှာလူထားတာကြီးပဲကတ်နေလို့ပဲဖြစ်ပါမလဲ။မောင်ကအခုကလည်းအဲ့စကားပြောอยู่ပေါ့။ကြာဘယ်လောက်မှမကြသေးဘူးအဲ့စကားပြောနေအမဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးထဲဟုတ်တယ်မောင်အလုပ်လုပ်เสียရှိတာလုပ်ပေမဲ့အလုပ်ကအလုပ်တက်တက်ထားတက်တက်ခေါင်းမှာကန့်ပြီးသားပါမရအောင်ကန့်တာမရအောင်ဒီထဲမှာပဲအော်ဒီထဲမှာဒီထဲမှာလည်းရှိတယ်ကွာဒီရှင်မထဲမှာထားတယ်အပြစ် house full နော်အဲ့ဆိုနေဟုတ်ထားချက်ယူသေးဘူးဟုတ်ယူပါအောင်ညာဘာလို့ယူအောင်လဲမောင်ကုလေးအဲ့လိုစိတ်လိုက်မှမပလို့တဲ့လေရန်တွေတွေမဖြစ်ကြမှာနဲ့ကွာမဖြစ်ပါဘူးလားမသိဘူးလေဘာမလို့ရန်ဖြစ်ပြီးလက်တွေပါနေပါနေပြီသင်တို့ဟာဘာလို့ရန်ဖြစ်ဘာလို့လက်ပါမလဲဘာမလို့ဘာမလို့ဒါတွေ့လားအများကြီးရတော့ညုံသင်ကမေးကုန်အဲ့တော့သာဘောရင်မမြင်ခွေရမှာသွားမနေနဲ့ခိုင်းနော်ဘောနမထိုင်းခေါ်ပါနော်လောလောလောခိုင်းကြီးဟုတ်လားဆောက်ရအောင်ခေါ်။အဲ့တော့ကျွန်တော်မောင်းတဲ့ပေါ့။ဘာလဲ။ဘာလို့ပြစ်နေတာမိ။ဘာလို့ကမလဲ။ဇွဲကြောချသိမလို့။ဒီမနေ့သေးချင်လေ။တခြားမြာပါသေး။ငါ့အိမ်မှာလာမသိနဲ့။အေးငါနဲ့တွေ့ကြပြီပေါ့ချစ်ခင်။ဟာဟာဟဲ့ဟဲ့မလို့လေ။ဟိုမျက်နှာကိုမိစင်းနဲ့အုပ်ပြီးရင်တုတ်။ဟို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 တကြီးပြောတကြီးတကြီးဟုတ်ကဲ့ခေါင်းကောင်းတာမြေကြိုက်ပြလိုက်ဘယ်မိမမှမစနာပဲမနေဘူးမနာဘူးမနာဘူးမနာဘူးပုံလုံးပဲစစ်စစ်ကိုအတူပြောင်းရောဖြစ်တာငါနွားတို့တွေကိုရေရောတယ်ဆိုတာငါရိုက်သွားလူကြီးကျမကြီးတွေရောတာမာရနော်ဘင်္ဂလားတင်းကိုကြတော့ငါအဲ့လိုကျိုးကတင်းအကောင်းသားတော့ငါအလူမီနီယံကရင်တွေပါရောငါမလို့သေးဘူးနော်ဒီကရင်ကဘာကရင်လို့မင်းကထင်းတော့ကဘာလေဟိုဘက်ရွာကလူသိရင်အလောင်းတင်တဲ့ကတိမတားကရင်ပြတော့ချင်းကြီးအကွာမိမရေအော်တို့ရရင်မင်းရဲ့မတော်ပါဘာလားเอ๊ะบ่ได้กว่าเอซีซ่าลงยาบาดเลยไม่ทันยงอ่ะฮะถ่าเลยกูเบ้งมาปิ๊ดสู่เราไม่คันจินเนี่ยหยอกจ้าอยู่รู้ใช่ป่ะล่ะกว่าดาเมทมิ้นซ่าจินนี่เหรอลินแยมเนี่ยทมิ้นแลสู่ซ่าจินอ๋อแกถ่ายซ่าล่ะถ่าแล้วเอซีซ่าจินมาเลยมองเดียวแท้ทมิ้นซ่าเราเมียนเย็ดเย็นเนี่ยไอ้หมดซ่าเราถ่าจี้จินรู้ป่ะเนาะมาดิถ่ามองใจเห็นชัดท่าล่ะ
ဒါချက်သားဟင်အဆက်ဒါချင်မောင်းကြောဒီမှာမြေခွန်ရဲ့တော့ပဲနဲ့ကြာစားငါပြည့်ရင်တို့စေးအောင်ပဲမောင်းနဲ့ပဲကြာအဲ့ဒါဒီမှာပြက်ကူဒီမှာချက်ဦးကြောငါဦးကြောလေးနဲ့ကဲချက်တာဟုတ်ပါပြီမင်းလိုက်ဒါလောက်တောင်ဆုံးနေအောင်ငါမင်းမဖိမန်းခံချက်ထားပြီးမှတော့ကြောက်တယ်ဆားမှာမြုံမကြပါဘူးကွာကဲပါလာပါအတူဆားမလက်ဆုံးဆားနော်ဟုတ်ပါတယ်ငါတူပါရဲ့ဒီမှာရက်တောင်ခတ်စေချင်လို့ရှိရင်မလုံးကိုခေါ်ပြီးခတ်ခိုင်းလိုက်မလုံးခါမှာလဲဘောက်ကြောက်ကိုပြုစုမှာပေါ့အေးငါမလည်းဘုံပြောပါလေဗျာဟုတ်တယ်ငါတို့ကငါတို့ညံ့ကိုဥတော်ကြီးကြည့်တော့လေဥတော်ကြီးတော့ဘွားပြောင်းကျင်လာပြီဟိုအဲ့ဒါဆိုကိုကိုကိုတက်သေးလိုက်ကိုနေမဘွားပြောင်းကျင်လာဆိုတက်တယ်ပြီးဘွားပြောင်းတော့ပြောတာမဟုတ်ဘူးဟိုသူတို့ညံ့ကိုကြည့်ပြီးတော့အိမ်တော်ပြုတ်ကျင်စေပြီးပေါက်လာပြီဘယ်လိုလဲဟုတ်လားကြာပါပြီအိမ်တော်ပြုတ်ကျင်တော့အဲ့ကောင်ကစိတ်ကူးမြင်သားမှလည်းကွာမေးလဲကြပါလေသားလိုအလိုက်တက်တဲ့မိကလေးမရပဲနဲ့မိကပြန်ပြူးစုရတဲ့လေဖြတ်နေတဲ့အဖိုင်းရသွားရင်ဘယ်လိုလုပ်မလဲ။အဲ့ကျွန်တော်နဲ့ကွာပြီးတော့ခင်ဗျားနဲ့မေးသားလိုက်ပါဦး။ဟုတ်လား။ဘာလို့လဲ။ဟာ။မိကမိကမိကဘီဘီစကားမများကြနဲ့တော့ဒီမှာသူများရောက်ကြတော့မှဟုတ်ပါပြီ။အင်းကနေပြန်ပြန်မပြန်လာ။ခမင်းကိုကောင်းကောင်းစားပြီ။စကားဆက်ကြရမယ်ဆိုတော့မကားတော့ဘူး။အဲ့မများတော့မများတော့မများတော့မများဘူးမများဘူး။လာ။ဟေးဟုတ်ပါရဲ့ရှင်။ဟုတ်နော်။ဟိုတိုက်ခဲ့တဲ့ဒီမှာ။ဟိုတိုက်ခဲ့တဲ့ဒီမှာစပါးရဲ့ဆက်။ခရရတဲ့ဒီနေ့ဒီစပါးပေါ်တယ်။ယောက်ဒီတို့စူးပုံရွက်။ယောက်ခရရတဲ့ပဲမင်းတော့။အဲ့တော့မင်းနဲ့လေကောင်းကောင်းစားကြလေ။ဟုတ်ပါလေ။ဒီမှာစကားများနေဒါဆိုသမင်းဝမ်းနဲ့ထုတ်သိမ့်ပြီ။ဟုတ်မင်းလေ။မမတို့လေ။ခရရကတိခံတာလေ။မင်းများရောက်ကြအေးဆေးဆေးစားပါသေး။နော်မောင်မောင်မောင်စားမောင်စား။ကြားတယ်မလား။မောင်စား။哎啊我们来呗啊妈把路哦你啊嘞我也买给你啊等等等等不用骗你了好了我现在问你了你讲啊这路嘞不明白的不多少他的意思那个要等你的家滴滴哪嘞你说不是你也不要没事了把你叫过来妈你不要来讲了不明白的不多少哎呀，那么贵！哎，你不讲，哎？干嘛哎？妈他了，他恋爱了不？哎，那就哎比。没有，再有的那个的那个考完，别妈妈说了，哎妈，难呐你的。啊，我关键那么没得。不好吧，阿妈？再有来干嘛哩的？哎呀，白呀，俺那路跑跑吧，对不对？哈哈哈，没嘛，我都这样子讲，怕你丢你家嘛，哇！ဆိုင်မဲ့လာဝဲတဲ့မိန်းကလေးတော့အများကြီးရှိတာပေါ့ဒါနဲ့ဘလောက်များများအဲ့ဒီမိန်းကလေးအာလို့ပုံမမှမမီဘူးဟမ်ကျောင်းမှာအဲ့လိုလေအဖို့လေတကယ်ကြည့်ပြီးထိုင်ရအောင်အဝေးမှာဝေးရအောင်ဟာချားလေးသွင်းဝေးရအောင်ကဲနှီးစင်ရမယ်ဗျဟောရှိတယ်ဟယ်လိုဟိုင်းနူရာဟာဘာကြီးပြန်လာတော့မယ်ဟလားဟုတ်ပြီပြန်လာခံနေဖုန်းဆက်လိုက်လေတော်ပြီဟာ sorry ညမဟုတ်ဒီမှာကော်ဖီလာတိုက်နေလို့တော်ပြီလို့ပြောနေတာဟုတ်ပြီလာလာခံနေကြရင်တင်ကြဖုန်းဆက်လိုက်နော်ဟုတ်ကဲ့ဘာမှမပါတို့မဆွေတယ်တခြားလူမဟုတ်ဘူးလားတို့ရလေသူပြန်လာတော့မယ်တော်ပါပြီအဲ့ဒါမှမယူထက်တယ်ဒီမှာတော်ပြီစိတ်ကောင်းရဲ့ဟုတ်လားစိတ်ကောင်းရင်သေးရအောင်လုပ်ရနော်သေးရလို့ဟာကိုက်ပြီအမေမနိုင်ရဲ့ဒီနေ့အားလုံးကို walk ကလေးသင်ပေးမယ်နော်ဆက်ပါလို့တရားလွဲကောင်းမယ်လွယ်ရရှိရဟာရလာလို့ဒါ3 4 timing နဲ့ပဲဟုတ်နော်ကောက်ကလေးကြာညညစွတ်ညစွတ်ပြောလိုက်ကျေနပ်ရနေတော့ show hi嗨努拉啊啊要了完蛋了哥要了的到位哥等等那里我 what's up 了停没了但没要去要塞过龙岩过来我问了然后阿娜的看看哪里跑好阿娜的这不是没没干那叫有必要了Music.
thank you. ไม่ได้ดีมากเนี่ยมีคนเนี่ยเราเยอะว่ะอ๋อซอรี่ครับซอรี่อ่ะเดี๋ยวอ่ะเฮ้ลาเลยเด้อแธงค์ยูจริงๆเนาะเจซูจริงๆเลยลูกอ่ะเจซูจริงๆเลยแกนูอ่ะกูรีด้วยรีดีอ่ะเนี่ยอัมมาดีอ่ะเล็บสอดดีๆเวลาไปแล้วด้วยทุกคนเจซูจริงๆแธงค์ยูแธงค์ยูพวกมันเลยอ่ะตะเกียวเจซูจริงๆเนี่ยยูไว้ตินจ้าเลยกูรู้แล้วพวกก็กล่องเนี่ยแล้วพวกอ่ะไม่รู้อ่ะโหไว้ดูอ่ะ อ่าไม่บ่าวตะเด็นนี่จ้าว่ะเนาะจ้าวอยู่ฟ้าตินน้ํามาซาดูตินเนี่ยเดียวเลยเออยินดีพ่อเนี่ยเนี่ยเจอเลยดิคุยนี่เราละส่งไปได้เลยสู้ไม่ใช่ว่าเราไม่ได้ยินใช่มั้ยอ่าตะไงจริงๆเจอเลยเลยเราไม่รู้เลยอ่ะแกเจอยามพี่เจอเลยยามยาเหรอนี่เนี่ยเอ๊ะพี่แล้วไม่ไหวเนี่ยปูเลยหรือเปล่าหรือเปล่า โอ้ยเป็นเรื่องไม่รู้ล่ะลูกว่าแกหนูอะไรเปลี่ยนเลยสุนีเต็มมาเปล่าไม่รู้ไม่รู้แกซิมก็ไม่เหมือนกันเลยหลูกิสามิโอสรเอาจ้าลิจะจองไม่อ่ะยังสั่งย่าดาบาเว้ตรุสมาชื่อนี่ดาเว้ดาใบแม้ตะมี้เฟซมาแล้วไอ้กิสามิโอชื่ออยู่เนาะ นี่อ่ะติชาเอาเอาฉุดท่าล่ะเอ้าล่ะตะมี้โหไม่เป็นท่าให้ซาวชิงมั้ยไอ้ซาวที่อ่ะตะหุ่ฉุดท่าตะมี้อ๋อเอ้าสุตะมี้เอาอกุบาลงออกมาตะมี้กะไอ้ดิกิสามิโอตั้วพี่รอหงได้เนี่ยยังไม่ผิดอ่ะยังผิดกูไปกะโปชุ้งเลยมั้ยไอ้รอตู้นี้ตู้หันเนี่ยตู้ก็ตู้กูเปียอันไหนอยู่อ่ะอ๋อโหดาเมียนสิสิงเยบ่ตะมี้เนาะไอ้ดาเมียนสิสิงเลิกได้อันนี้เนี่ย ตะมี้เบี้ยหน้ามายောက်จ้าเลเดียวชื่อเนี่ยยังผ่านได้ยังโหตะมี้อ่ะเลยไม่อ่ะตะมี้โอ้ไอ้ทางเนี่ยผ่านเปลี่ยนรู้อย่าเอาเต็มไม่บ่ล่ะตะมี้เอ้ตะมี้โหมีมีเปล่าอ่ะหัวเลยดำเปลี่ยนดำเปลี่ยนสิสิตะมี้โอ้โหชูก็มีหน้ามานาดูขึ้นเนี่ยมีหน้ามาตะมี้เนี่ยมายောက်จ้าเลเดียวชื่อกูชื่อเนี่ยมีไอ้หลูผ่านได้อยู่อ่ะมั้ยรู้เปล่า ชั่วกว่าตะมี้ขาวเอทาบีซีนี่ไลดิกิสาอารมณ์โกเมยซีเซมเอตะครุ่ชื่อเนี่ยเนาะเมยไข่หนาตะมี้ลงมาเมเนาะเอตะมี้หน้ามาเนี่ยทาบ่หลูอ่ะหลูเงยรอบเปียวลงมาผิดหลูเงยเปียวอะแต่40จ่ออยู่หลูจีรอบเปียวไล่อะมาผิดมาบ่ผิดหลูแล้วเมอ๋อเอ้ามาตู้หลูเงยๆยอยๆจ่อพี่ หลูจี้ก็ไม่อยากดล่ะสุบิอะมาตูไม่คั่นญินบ่ผิดมาไม่ก้าวหลูไว้ลงหน่อยดอกเอ้ยครับพี่เออนูตะมี้หน้ามาชื่อเดสุดแล้วหลูฮะหลูไม่ชื่อแม้ดำแม้ชื่อบ่หลูเลยตะมี้เห็นล่ะนามเมโกนามเมโกแล้วเวโหโหนามเมดูไม่ชื่ออ๋อหลูอังกฤษหลูก็บ่มาหลูก็ไปแม้อังกฤษนามเมสุยินหลูแล้วกูกูแม้นี่แหละเดวิด เนาะเดวิดเดวิดเยเดวิดเยอ๋อโหเดี๋ยวนี้ร้องอ่ะมีที่ทุกข์แกทีใส่น่ะเมียติ้งแท้อ่ะเดวิดติ้งแท้เอาลงไปเลยมั้ยไม่อย่างเลยไม่น่ะเนี่ยก็ไม่ก้าวเนี่ยเนาะไอ้น่ะไม่อ่ะเดวิดติ้งแท้เอาลงมาได้ตะเมียตะล่ะเดี๋ยวพอเนาะอ๋อสิทธิ์ชะซ้ํามาตะเมียแหละอืมอ๋อไม่ได้เลยแกท้ายตัวสั่นก้าวแล้วมั้ยเนาะตะล่ะ ตาบ่ได้มาฟงเยอะเลยตัวเงินเงินไปเลยเยอะเนี่ยเพิ่นบ่ตีเนี่ยนี่เยอะเลยถ้าใครอยู่นี่ก้าวหมดเลยไม่รู้พี่เนี่ยมาบ่รู้พี่เอ้ยอ๋ออีหลอตัวอีว่าเลยจ้าไม่มายจ้าสิโดไล่อยู่ก้าวจ้าตัวเงินเงินเนี่ยเจอโดละเยอะว่ะสิตัวไล่กูมาจนก้าวบ่ยอดอ๋อเต๊ะๆอ๋อเอ๊ะไม่รู้ยังจะทําไม่ชิวพี่อ่ะใครถ้าจะบ้านจะไปอ๋อ ก็ตุลาไปอ่ะแหละกองนี้จะลาไปอ่ะอ๋อโหตุลาไปไข่น่ะเลยแหละนี่กองนี้เจอมาเลยน่ะเนี่ยทุกสนั่นเลยเดวิดไต่ไข่อ๋อเนี่ยแต่ที่เอ็งอ่ะท่าเอาไปไปว่าสุนทาไปอ่ะแหละแต่มันไม่รู้ฮึมาเฮ้ไม่มาชิวๆลูกอะลูกอะลูกนี่บ่มารู้ลูกนี่โหท่าบ้านสิไปไข่ลงทาไปอ่ะ
တွေ့လို့ဒီမိမမမှန်ဖြစ်မသိဘူးလေကျွန်တော်လည်းအခုမှတွေ့တယ်ဆရာဆရာတို့ညီမယောက်ျားမှာမလို့အတူဆောင်ထုတ်တာမဟုတ်ဘူးနော်အခုတတော်လေးထားအရင်လည်းမထူဘူးဖုန်းကလည်းခဏခဏပြောနေတာဖုန်းတစ်ခါပြောနေတယ်အချာကြီးပဲအခုဆရာတို့ရှိမှရှိအပြင်ထွက်သွားတာခါပြင်းစင်ထားတာလည်းပြူလေးရှုံးမှာပြန်လန်းနေရလို့ဆိုပြလေခင်ဗျားနေနေလည်းဝလိုက်မေးကြည့်အေးဟုတ်တယ်ပါပြည့်ကြည့်ဘင်းပေါ့အရှင်းကိုအံ့ဩသွားဟာဘယ်လိုဖုန်းပြောလဲအေးခိုင်နေပြောနေရဒီကနေ့ပြောရတယ်ပြောစံကြီးဆက်ပြောဒီဘာလို့မောင်းလို့မသိစင်းချတယ်ပြောပြီးသားလေရောပြောစံကကုံသွားတယ်ဒီဘာလို့ပြည့်ရလူကြောင့်ပြောပြအောင်ဒီလိုအဲ့ဒါလေပြောပြောဒီဘာလို့ပြေးသွားလဲခုနတော်လုံးပြောနေဘူးလေဒေးဗစ်သိထိုက်အောင်အားကိုဟောမောင်းလေအဲ့ဒါလားအားထားမိတ်ဆွေလေခင်ဗျာတိတ်ကြမယ်ဒီဗစ်သိထိုက်မောင်းလည်းမသိပါထားရအောင်ခင်ဗျာသိမကြလေမဟုတ်ဘူးလို့သိပါလေဘေးဒင်းရမရရဲ့ဆိုတော့ဟိုအကုန်လုံးသိတာမကောင်းဘူးဘယ်သူတော်မလဲဟောလေအမသိချင်တယ်ဆိုပြောပြမှာပေါ့ဟိုသူနဲ့ထားလေဟိုဘုရားဈေးမှာတေးကြတာဟိုထားမိတ်ကပ်ဖြစ်စီဝယ်ရောဝယ်တော့လေဟိုမိတ်ကပ်ဖြစ်စီဆိုမှာထားဝယ်ပြီးသားဖြစ်စီမိတ်ကြံနေတာအဲ့ဒါသူကလိုက်သေးဟိုမိတ်ကပ်ဖြစ်စီဖိလို့ရောင်ကြားကြီးဖြစ်ပြီဆိုင်လို့လာတယ်ဆိုင်။အော်မောင်လေ၊ तू ရင်မွေးလာဝဲတာ။ဟုတ်ပါတယ်။အဲ့ဒါလည်းလိုက်ပြီးတော့။အော်၊ तू ကပြန်လိုက်ပြီးတော့ဟိုထားကကျေးဇူးတင်တာပြောနေတာမိစုဖြစ်သွားတာပေါ့မောင်လေ။အဲ့ဒါလည်းပန်းစီရဲ့အင်းရောက်လာလား။ဟိုက်ဦးရလေ။ဒီကကြီးကတိလာမ။ဟိုထားကလေအပြူရေးရမယ့်နေလာမသိပါဘူး။သူကြီးကပိုးနေတယ်။ပိုးနေတယ်လို့ဝဲမလုံးနဲ့လေဒီပန်းစီအင်းရောက်လာတဲ့အစင်ကပိုးနေတာမဟုတ်ပိုးကိုပိုးနေတာခိလာတာဟုတ်လားမအဲ့မောင်လေးရစားရမသိမှာပေါ့မောင်လေးဒီကိစ္စကိုပိုးဒီပေါ်ပြတ်လုံးနေတယ်နော်ခမားလေးကကိုယ့်ကိုအပြုံမဟုတ်ဆိုတာပြောပြဘူးဘုလိုခေါ်လိုက်တယ်ခမားကိုခမားလို့ခေါ်တာမောင်လေးလေဆိုးနေတော့ရုပ်ရုပ်ချစ်စီရောချစ်စီရောဒီပန်းစီကိုပေးတာဘာလို့လက်ခံငင်းရမှာဘောမောလေတော့သာရင်းနေပါဦးထဘူးလို့ညွှန်းမှာလဲသူကသူတိမ်ရောက်ပို့ရဲဥစားဟောဖုန်းနဲ့ပြောနေတာပြောဘောမောလေအဲ့တငယ်ချင်းနေလေကြာခင်ရမှာခင်နဲ့မိတ်ဆွေကြီးပေါ့ကွာဘောမောဘာရှောက်ပြောနေမှာလဲမသိဘူးဘာလို့ပေါ့ပြပြစကားကိုဖော့မပြစ်နဲ့တော့ဒီပန်းစီကိစ္စဘာမှမဟုတ်ဘူးဆိုပေမဲ့အမိုက်ကစားပြတ်သက်မိတော်လဲကိုတို့အိမ်တော်ကြီးကြားမှာမလူလားတဲ့ပြဿနာကြီးဖြစ်လာနိုင်တယ်ဒါတခါလေးပြောတာမယ်။နောက်အဲ့ဒီလူနဲ့တွေ့ရင်တွေ့ချင်းတွေ့ရတဲ့နေရာမှာဘလို့နည်းနဲ့ပဲတွေ့မောက်သေးချက်ချင်းဟုတ်သက်။သူများဘာလို့မလို့လဲ။ဘာလို့ရမှာလဲ။ခမရအပြုံမဟုတ်ဘူး။ကာမပိုက်လေးယောက်ျားကြီးရှိရဆိုကျုပ်ကလက်တွေ့လာပြရမယ်လေ။ဒီကပြအဲ့ဒါလေ။ငါကတည်းကတည်းဖူးဆန်းနေမ။ဒီမ။ဒီ။ကျော်ကြီးပြောတာလုံနော်။ဟာ။ဟာပေးသွားမလို့လည်းနေဦးလေ။ဟောပြီးတော့တောင်းမယ်။ငုံမဲရှိသေးမျိုးမကြောက်လားလို့ပြီးတော့နူရာရောက်လာမယ့်အချိန်မှာတော်တော်ကွက်တိသိပြီးသားအားကြောင့်မဖြောထားတာရောက်မော်ဘီလေးထောက်လာတယ်တော်တော်နော်ပြည်အင်ဂျီကိုကြိုက်ရလားဟာကြိုက်တယ်ကြိုက်တယ်အဲ့ဒီအင်ဂျီလူလေးမနေ့ညနေရေချိုးပြီးတော့တော်တော်ကိုကြိလိုက်သေးတာတော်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 ငေဝါးတယ်သိလား Thank you တင်တယ်နော်နူရာတော်တော်ကတော့ရှူးနေပြန်ပါပြီမပောင်းဆရာရဲ့ဟိုနူရာကိုယေရှုတင်တဲ့အကြောင်းပြောနေတာနူရာ easy time နဲ့ရှိလို့အခုကတော့တင်တဲ့အခုဆိုလူတွေလည်းအများကြီးဖြစ်လာပြီလေကိုယ့်အိမ်မှာဆိုလို့ရှိရင်အခုအခန်းအနေနဲ့ကျင်းလာပြီတင်နန်းသားတင်နန်းလူတွေတွေ့တယ်တွေ့တာမရှိဘူးလေအဲ့တော့ကိုယ့်စိတ်ကူကတင်နန်းကိုတခြားတနေရာမှာကြည်ကြဲဝန်းနဲ့တင်နန်းသားတွေကိုလည်းထပ်ပြီးတော့လက်ခံမယ်အဲ့တော့လုံငေါ့တူးချက်ကျွန်တော်အယူစိတ်ကူလို့ရှိတယ်ကောင်းပါတယ်ဒီလိုလည်းတိုးတက်နေတာပဲဒါပေမဲ့တခုတော့ရှိရဲအဲ့လိုတင်နန်းကိုတခြားနေရာမှာတီးတန့်ဖွင့်ပြီဆိုရင်တော့ကိုတို့အိမ်မှာတင်သလို Saturday Sunday ကိုညနေတစ်ချိန်နဲ့တင်တာမျိုးနဲ့တော့မလုံတော့ပါဘူး
အဲ့ဒီစနေတနင်္ဂနွေကိုအပြည့်တင်ပေးနိုင်မှာအဆင်ပြေမှာအဲ့ဒါဆိုရင်ဒီဘက်ကအချိန်ရပါမလားရပါတယ်ပြီးထွက်တော့ခင်းကြီးရမှာပေါ့ဟာဒါဆိုရင်တော့ဒီမှာတူချက်ကိုတော်တော်အားရှိသွားပြီလို့ရတယ် Thank you ပဲဟုတ်လား Hello အဲ့တော့လုပ်ငန်းတူချက်ကိုကိစ္စကိုအရင်ဆုံးနေရာရှာမှာဒီဟုတ်ပါတယ်ဟယ်လိုအဲ့တော့နေရာတစ်ခုရပြီဆိုတော့မှကိုတို့ကကြော်ညာတွေပါလေလောက်အောင်မှာဒီအခန်းကိုပြင်ဆင်ရအောင်မယ်ကိုအိမ်မှာကိုသိမ့်ကြိုက်ဘေးအမှန်လေးပါကိုကအပြစ်လုပ်ရှင်တာလေအဲ့လိုအပြစ်ဆိုရင်ကဲမပြောချင်တယ်မဆက်နဲ့ဟေးဒေါ်လို့စေဖုန်းနှမ်းပါငါပဲရှိတယ်နော်ဘာဖြစ်နေလဲဘယ်ကဖုန်းတရေလားဖုန်းဘလူးလားဖုန်းကြောက်ဘူးလားမသိပါဘူးလို့ရာအဲ့ဒီကတော့ထူးဆန်းနေခဲပါထားလိုက်ပါအလုပ်ကိစ္စပြောနေတော့ရောက်သွားမှမသိထားအဲ့ဒီပန်းစီကရောက်လာကြတယ်ဟုတ်လားอ๋อโหดแท้ล่ะเลยโหฉันเน้นมาบ้านเมนี่เยลองนี่โหอ่ะปีวะมาเลยปีค้านเนี่ยดูอ่ะโหตะคาเลยเว้ยโหไม่อยากดีไม่อยากนำแม่เนี่ยดูล่ะโหมาแล้วตู้เนี่ยชอบอยู่เอ๊ะดิมาโฟนนี่เนี่ยแหละไซน์น่ะနှိပ်ဆက်နေတယ်เนาะโหอปัวกั่นๆไม่กั่นดิออกกับโฟนย้ายคว้ยไล่တော့มั้ยฮะ Sorry นะไรเก๋โอเคจะเสร็จแล้วอ่ะมาตาค้านหมดเลยခိုင်းလို့မေးမလို့မေးမလို့ကဲမေးတော့ထားမို့တေးချလေးလာချင်းမရဘဲယူလိုက်ရတာဆိုတော့ဘာအတွက်ယူခဲ့လဲဟင်ဘာလို့မင်းညာလဲမိရတာဖြစ်စမ်းပါဟာလက်ချစ်လို့ပေါ့ချစ်လို့တေးချမှန်ရှိရဲ့တေးချကိုယ့်ကိုကြည့်ထပ်မေးကြည့်ပေါ့ဟာမှန်ကြည့်ကြမလို့မေးကြလည်းမလို့တိတ်တေးချဒီပါမောင်အတုံးချဖို့တက်တက်များယူခဲ့တာလားကိုကဘုမန်ကြီးတစ်ခေါက်ဆန်းရကျိုးလျော်နဲ့ထိုးခံထားတာမောင်လည်းဘာဖြစ်နေခုတော့ဖြစ်နေနော်ဟုတ်တယ်ဟုတ်တယ်ဒါပါလေဒါပါလေဒီစားကပါလေဒီစားကပါလေဘာမှညင်းမမချိုးစားနဲ့ဘာမှညင်းမမချိုးစားနဲ့ဒါမင်းဦးဘောကတွေ့ရဘာမှလည်းရှင်းပြမနေဟမ်ဘာမှတော့ငါ့ကိုကျင်နာတာယူရတာတည်းငါ့ကိုချစ်လာကြည့်ရဲ့မှန်တယ်လက်ဆက်တော့မင်းဒီစောက်တဲ့နေ့ကိုဟမ်လက်တွေသုံးချတယ်ဟဲ့လားစမ်းတယ်ဟဲ့လားမဟုတ်ပါဘူးအမေကလေတော်ပြီဘာမှဆက်ပြောမလို့နော်ငါ့ကတော့ငါ့ကိုသိချစ်တဲ့မိန်းမတရားကိုငါပိုင်ဆိုင်ခွင့်ရပြီပါရမီပြည့်ပတ်ကောင်းတရားကိုရပြီဆိုပြီးအကျဉ်းနဲ့ကြီးကျဉ်းနဲ့လက်ဆက်တော့မင်းဟမ်မာယာရီနီးပရိယေတုံငါ့ကိုသုံးချတယ်။ဟုတ်ပါအောင်ပါရဲ့အဲ့လိုမပြောပါနဲ့။ဟိုတားလေမဟုတ်ဟိုတကယ်ကြီးကိုချစ်ပြီးမိသားစုမိသားမန်နဲ့ချစ်လို့မဟုတ်လက်ထက်ခဲ့တာဟုတ်လား။ဒါကတော့ဒီမှာအဲ့ဒါကြီးကစမ်းနေတော့လေ။ဒီကစီလို့ပြောတော့မှာပြောတော့မှာ။ဟုတ်လား။တားချစ်ကမစော်ကားပါနဲ့။အေးစော်ကားလဲဆိုရင်မင်းကဒီနေ့မှစော်ကားခံရတာကွာ။ဒီကောင်စော်ကားခံနေရတာကြာပြီ။အဲ့တော့မင်းဘာအတွက်ပြောလဲငါယုံမှာမဟုတ်တော့။မင်းပြည့်ရှင်းချက်တွေကိုလည်းနားထောင်ရအောင်အခြေမရှိဘူး။ဘာလဲ။ဟုတ်ဟာလာမရတဲ့။ဘာလို့မှမသိလို့ရက်နေရ။ဟောဟောလို့ရနေတယ်သူကဆောင်းလေခု။ဒါဆောင်းတော့မလုပ်ခုပေးလိုက်။ဟောအားလုံးဆောင်းပါဗောခုလေ။ဟောဟောဆရာလေးဖိတ်စားရှိလို့တဲ့အဲ့ဒါအပြင်းသွားတယ်ညစာကိုအပြင်းမှာစားပြင်းဖြစ်တယ်ကိုညီကိုနှစ်ယောက်ကလည်းသူတို့တူလည်းမရှိဘူးဆိုတော့ဘယ်ထွက်သွားကြလဲမသိဘူးထားစားတော့လည်းမလုပ်ဘူးလိုက်ဆရာဟိုဒီကဧည့်တွေထားနေတွေ့ကျင်လို့တဲ့ဟုတ်ပါတယ်ခင်ဗျဟုတ်တယ်ထားပါခင်ဗျมันเข้าหมดเลยนะครับครับโอเคไทม์มาครับทีนี้ญีเนี่ยท่าเนี่ยบาเมียตกเลยไม่ได้นะอ๋อท่ากูขึ้นเลย
ထားအောင်ပါပါလိမ့်မယ်ထားနေကောင်းတယ်နော်ထားနေကောင်းတယ်နော်ရှင်ဟောထားနေကောင်းရလားအားလုံးမေ့နေတာလေထားရထားလေတော်တော်နဲ့ဘယ်လိုဖြစ်နေတာလဲဟုတ်ဆိုင်ကဘယ်သူလဲမသိဘူးဟာဘယ်လိုခေါ်လိုက်တာလဲထားရဒီမြင့်တဲ့တော့အကဲလို့ခေါ်ရမယ်အရွယ်ရောက်သွားပြီလားထားရခါရိတ်ထားခေါ်နေကြလေအကိုကြီးဆိုတာမိသွားပြီလားထားရအမဟုတ်ပါဘူးဟိုအမဟာဘယ်သူလဲမသိဘူးဟုတ်လားမေးမနေနဲ့လေဒီမြင့်သိမ့်ထိုက်အောင်ပါဆိုမှကိုမိတ်ဆိုရင်ကိုမသိတော့ဘူးလားမဟုတ်ပါဘူးဟိုထားမသိဘူးသူ့ထားမသိဘူးဟိုညီလေးထားနေကောင်းပါလားနော်ကောင်းပါတယ်အကောင်းကြီးဟာမဟုတ်သေးပါဘူးအကိုကြီးတော့ငမမေကိုဖြစ်နေတာထားထားနေခုံးကြီးနဲ့ဘုသူစေးတော့စပြီးတွေ့ကြတာလေဒါထားမိတ်ကပစ္စည်းတွေမိတ်ကြံကအကိုကြီးကိုလည်းပြေးပြီးလိုက်ဖို့တာလေထားရဲ့မဟုတ်ပါဘူးဒီလူကလာလိန်နေတာမဟုတ်ဘူးလိန်ရမှာပြောတဲ့အကြောင်းကထားပြောတာလည်းအတူတူပဲဥစ္စာထားရဲ့အကိုကြီးကဘာလို့လိန်ရမှာလဲဘာမှလိန်စရာအကြောင်းမရှိပါဘူးထားရဲ့ဒီမှာပန်းကြီးကြီးပို့ဖို့ပေးနေရတယ်ခါရောက်တယ်မလားတို့တခုအမြဲပြောနေကြလေထားရဲ့အော်အခုမှဘာကြောင့်လို့ဖြစ်နေတာလဲထားရလေဟုတ်ပါဘူးဟုတ်ပါဘူးအဲ့လုံးဝမဟုတ်ဘူးဟာပါလေအခုရှေ့မလို့ရှက်နေဟုတ်လားကွာဘာအခုလဲဒါကျမယောက်ျားဟာလုံးလိုက်တာဟာလေဒီလူရှိမှဘာလို့တာဒီလူရဲ့လိန်နေတာဘာလို့လိန်ရမှာ तू ပြောတာအားလုံးအမှန်နေကြီးပဲဖြစ်နေအခုမှရိုးရောက်ဆောင်နေကိုကိစ္စကိုရှင်းအမောခဏလေးဘုကောပါနေဟာသာတကယ်တော့ခိုင်းရောက်နေပြီဒီလူရဲ့လာလိန်နေတာပါရဲစခန်းကိုဖုံးစလိုက်ပါနော်ရဲစခန်းကြီးလည်းထားရဲ့အခုယူရဲစခန်းပို့တော့မဟုတ်လားတို့ပြောတယ်ခင်ဗျာဆိုဟုတ်လားဟုတ်တော့ဟုတ်တယ်ရဒါပေမဲ့အန်ကယ်တဲ့သူနဲ့တွေ့တဲ့အချိန်မှာ तू ကအန်ကယ်ကိုဘလို့ပြောဆိုဆက်ဆံထားရတယ်တော့ကျွန်တော်မဟုတ်မဟဲ့တကယ်ပြောတော့ပါဟုတ်ဟုတ်လေဒီကိစ္စလေးအကုန်လုံးအထားကြီးဈေးလိန်ထားတာပါနော်ဟာပါလဲကွာအခုပဲဒီလူကြီးကိုလူလိန်နဲ့အခုမင်းကမင်းကိုမင်းလိန်နေတဲ့ဝန်ခံဆိုင်ဘာကိုယုံရမှာလဲဘာတွေလဲခဏလေးပါမောင်ရဲ့ဟိုတာရှင်းကြတာနားထောင်ပါအောင်နော်ဟိုမောင်ကလေဟိုနူရနဲ့အဲ့လိုသဘူဘူတော်တော်လုံနေတော့ထားမှာမကြည့်ရနိုင်လို့အမေမေကိုတော့ထိုင်မယ်နော်မေမေကထားတဲ့အားလုံးစီစဉ်ပေးလိုက်တာဟိုဒီဘက်တိုင်းနဲ့အောင်ဆိုလူမဟုတ်ပါအောင်ပါပဲ။ဒီမှာလူကြီးငုတ်တုံထိုင်နေတော့လူမဟုတ်ဘူးဆိုတော့ဟာဘာလေးဖြစ်ကုန်လဲလောကကြီးရ။မဟုတ်ဘူးလေခေါင်းလေးဟိုဒီဘက်တိုင်းနဲ့အောင်ဆိုအဲ့ဒါမေမေရဲ့စိတ်ကူးတွေကနာမည်ပါမောင်ရဲ့။ဟာစိတ်ကူးတွေကနာမည်ကနေလူအရှင်လက်လက်ကြီးဖြစ်လာတယ်။ဟာဘယ်ဖန်ဆင်းညာဖန်ဆင်းလိုက်တာလဲ။မကြဘူး။လေညင်းနဲ့ရုပ်တိရှိရှိတိန်းတော့ဒါ။မောင်ရဲ့ခဏလေးနေပါအောင်။မောင်မြင်အောင်လို့ချက်လေးမေမေချောအခုချက်တင်ဖုံးသက်နေမှာခဏလေးပါအောင်နေရော။ကျောင်းမတွေ့ရပါတော့တော့ဆိုရင်လည်းအချူရဲ့ရှင်ဘာပြောနေလဲရှင်ဘာလုပ်လဲမင်း तू ကလေသူ့ကိုသူဒေးဗစ်သိမ်းထိုက်အောင်နဲ့ဟေးရှင်ကဒေးဗစ်သိမ်းထိုက်အောင်ဟုတ်တယ်လေချူရဲ့ချူပဲငွေပြုတ်နေလို့ဖျက်ဆုပ်ပြီးဒေးဗစ်နဲ့ခေါ်ခဲ့တာလေဘာဖြစ်လို့မေ့ပြီလဲချူရဲ့ဟိုခေါ်လဲသူ့ချုပ်တည်ဦးပြောရလိမ့်တာချူရဲ့ချူပဲငွေတည်းအလှပကြိုက်တာမဲသတိကြောင့်မှကိုရိုနီကိုပြောခဲ့ပါခဲ့တယ်ကနေ့ဒီမေ့လို့မရသေးပါဘူးချူရဲ့ကျောင်းလာနေပြောမနေနဲ့နော်ပြဿနာတက်သွားမယ်ခွေးသူ့ချုံသိဘာလို့မသိရပါလဲဟမ်မင်းငငယ်လေးအသာမတိုက်ကြမဟုတ်ဘူးလားဟုတ်ဟုတ်အဲ့ဒါသူပြောနေတယ်လေဟုတ်ဟုတ်ဘယ်မင်းမက်ဆေ့ချ်ကြောင်းမနေရမလားဟုတ်ပါတယ်ဟဲ့လူဘယ်မက်ဆေ့ချ်လဲရေချုံမက်ဆေ့ချ်ရေချုံမက်ဆေ့ချ်ဟုတ်ပါရေချုံမက်ဆေ့ချ်လဲဆက်ပြောဆက်ပြောချိုးဟိုအကုန်လုံးပြေပြောလိုက်တော့မနော်ဘာလို့ပြောမလဲမပြောနဲ့ဘာလို့မပြောမလဲပြောချိုးရဲ့ကိုရိုနဲ့ကရေဆက်ကပေါ့ပေါ့တန်တာရေဆက်တွေမဟုတ်ပါဘူးဟောတောင်းရလေပုံများလေအခုကြည့်တာချိုးသမီးနဲ့ကိုနဲ့ပြန်လဲဆုံတွေ့နေရပြီကိုနဲ့ချိုးရဲ့ဇာယောစင်လေးပေါ့ဒီမှာချိုးအဲ့ဒါချိုးသမီးမကိုမသိဘူးနော်အဲ့တော့ရှေ့ဆက်ပြီးဖုန်းကွယ်နေမှလည်းချိုးရဲ့အမှန်တရားကိုဖွင့်တာပြောလိုက်ပါပြောမင်းပြောမင်းပြောမင်းပြောဘာလို့မပြောသူပြောတယ်ပြန်ပြောလေသူပြောတာဟုတ်ပါမို့မဟုတ်ဘူးလားဒီကြောင်ပြောနေမှာကွာမကြိုက်လိုက်တာလောကကြီးမှာလေဟဲ့လွင်အောင်ဆိုတဲ့ကောင်ကလေမိမရကံကောင်းဆုံးလို့သူကသူကြွေးကြော်လာခဲ့တဲ့ကောင်ဒီနေ့ကျမှနှစ်ပါတူကျူကံမတိမလာပဲကွာသူပြောရဲကွာချုပ်ဝမ်းမလေးကိုရရဲ့ဘယ်လိုမတောင်းဘူးဘလို့ယုံရမလဲအဲ့ဒီစကားဘလို့ယုံရမလဲအဲ့ဒီစကားကိုဘလို့ယုံရမလဲမင်းရှိမှငါတို့ရှိမှမင်းအကြောင်းကိုတီတီပပလာပြောနေတဲ့လူမျိုးရှိမှဒီစကားကဘလို့လို့ယုံရမလဲဟင်ကလေးတွေရှိမှလေငါနွားကြီးလုံးလုံးပြစ်ပြီး
ရှက်ပါမြောင်းသမီးမြောင်းမြောင်းမြောင်းဘူးချိုးပြမယ်စမ်းနေတယ်စိတ်လျော့ခနာနေနေနေတော့ဘယ်တော့မှမပေါ်ရဲဒီမှာတော့ချိုးချူဘာရည်များထပ်ပြီးတော့လေးဦးလို့ရတယ်ဒီမှာနွားဆိုတာလေနှဖားကျော်နှခေါင်းမှပေါက်တာပဲကြည့်လို့ကောင်းနေရွက်ပါထပ်ပေါက်ကြည့်လို့မကောင်းနိုင်နော်ဘာဘူးဘုကောင်ရလေလာပါဘူးအဲ့လိုရလို့လေကြီးလာပြပါဗျာဟုတ်ပြီကျွန်မလေးတို့တို့လေကတော့စားပြည့်ပြီသူတို့ပြင်ရအောင်ကျွန်မတန်းတန်းစစ်စစ်လုပ်တာကိုမင်းရဲ့ဒီနေ့တည်းအောင်ကျွန်တော်ချစ်စက်ကြတာမယ်အမေမရှိရင်ရပါရမလားမသိဘူးလာပြမယ်ဒီကဟင်ဒီမှာတော့ချို့ချို့နော်ဒီတဲ့ဒီရွယ်နဲ့စကားကိုရုပ်ကြည့်ကြည့်အောင်ပြောပါနော်ဟေးအမေအခုပြောတဲ့အကြောင်းတွေကလေတကယ်အမှန်နေပါမေ။ဟိုသမီးတို့ကလည်းမပြေမလည်ဖြစ်နေလို့ဆိုပြီးအဲအားလုံးအစဉ်ပြေအောင်အမေကစီစဉ်ပေးတာပါ။ဟိုတခုတော့ရှိရတော့ဖေ။ဟိုအမေကလေအဲ့ငယ်ရင်းစားနာမယ်ထည့်သုံးတာတော့အဲသမီးလည်းမသိဘူး။ဟမ်။ဒီတော့ချက်တော့လေတကယ်ဆောက်တဲ့ကောင်ကိုမပြေရှင်းမရသေးဘူး။ဟာအမေကလေအမေစီစဉ်တဲ့အတိုင်းပဲသမီးလိုက်လုပ်ခဲ့တာပဲ။အခုလေသမီးယောက်ျားသမီးကိုလေမယုံတော့ဘူးတဲ့အမေကဲပါအောင်သမီးကိုကဲပါအောင်ဒီတော့ကဲဝင်နေတယ်ဘာသာကကတော့မလုပ်ခဲ့ရမှာမသိဘူးညတော့တော့တော့အခုမှကဲပါယူပါပြောမနေကြနဲ့နော်မင်းတို့ဘယ်သူမှလည်းမကဲနိုင်ဘူးဒီကိစ္စဟုတ်လားငါနဲ့ငါသားနဲ့ဒီနဲ့ဆက်ပြီးတော့နွားအဖြစ်မခံရသေးနဲ့တော့ဒါပဲအကိုကြီးကအဲ့လိုဆုံးဖြတ်တယ်ဆိုရင်ချူတို့သားမင်းယောက်ကိုကျွန်တော်တကယ်လို့တောင်းယူနေပါလေအကိုကြီးကဘာလဲချစ်တယ်ဘာမှလိုက်တာကိုယ်လည်းလုံးမြောင်းပါလေကိုယ်လည်းလုံးမြောင်းအချိုးရတယ်မှမချီဘူးတော်ပြီတော်ပြီတော်ပြီတော့ချိုးချိုးနော်ကျွန်ုပ်ကိုနော်ဒီတစ်သက်လုံးနှီးပေါင်းစုံနဲ့အနိုင်ယူခဲ့တာဒီတွင်ဤမြရက်ပြီတော့နော်ဖတ်ပြောလိုက်အောင်နော်ကျုပ်နှလုံးသားမှာမင်းနဲ့ပတ်သက်လို့ထားခဲ့တဲ့အကြောင်းအရာအလုံးစိတ်ဆန္ဒစေတနာတွေအလုံးဒီတွင်ပဲရက်လိုက်ပြီရုပ်သိမ်းလိုက်ဒါပဲမင်းတို့ကမင်းတို့ဆက်လျှောက်တော့မရတော့ဘူး။အာဒီကလေးပြရအောင်ဟေးဖေကူအမေနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချလိုက်တာတကယ်အတီးပဲလားအမှန်ပဲလားခင်ဗျ။ဟာအမှန်ပေါ့ကွာဒီအချိန်မှမှဒီစကားမျိုးငါမပြောဝမှုဆိုတွင်အောင်ဆိုတော့ပိတ်ငန်းရကြသွားမှာပေါ့။ငါနွားရှေ့ချောက်အဖြစ်မခံတော့ဘူးဒါပဲ။ဒါဆိုရင်ကျွန်တော်ကဟာမင်းယောက်ျားမို့ယောက်ျားမှန်တာမရှိဘူးလားမင်းကြိုက်တယ်လို့ဆုံးဖြတ်လိုက်ကိုကိုလေးအဲ့မျိုးနဲ့ဒီကလေးလေးအရှင်းသမီးနဲ့ညာနေတာလေဟုတ်တယ်ငါသမီးဆိုပေမဲ့နော်မင်းသွေးအပြည့်ပါလေအဲ့တော့မင်းကြိုက်တယ်လို့လို့ကွာကောင်းပြီကျွန်တော်အဖေကိုစားပြီးကတော့စင်ကာလာတဲ့အဖေကျွန်တော်ဆုံးပါခဲ့အလိုကိစ္စမျိုးပဲဖြစ်ဖြစ်အဖေနဲ့တိုင်ပင်ပါဆိုလို့ကျွန်တော်အမြဲတိုင်ပင်ခဲ့တယ်အခုကျွန်တော်အလေးထားတိုင်ပင်ရတဲ့အဖေကိုယ်တိုင်ကအမေနဲ့ပတ်သက်ပြီးဒီလိုဆုံးဖြတ်ချက်ချနေပြီဆိုတော့ကျွန်တော်ကလည်းပြက်ပြက်သားသားဆုံးဖြတ်ဖို့လိုလာပြီပေါ့မောင်ဘယ်လိုဆုံးဖြတ်ဖို့လဲရှင်းနေရမယ်မင်းကငါဆက်မပေါင်းနိုင်တော့ကောင်းနေကောင်းနေမောင်အလိုလိုငါတော့တော့နေငါတော့တော့နေเป็นลูกก็ช่วยแล้วสิ
ဒီကျွန်တော်လည်းကိုစိတ်ကိုမနဲ့တင်းထားပါမယ်ကိုမင်းကဒီလိုစကားမျိုးတွေပြောလာပြီဆိုတော့နောက်တော့လဲကျွန်တော်လည်းဘယ်သိခံစားနိုင်မှာတော့မလဲပြအဲ့ဒါဆိုတာပဲဖြစ်ရတော့ချူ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 မင်းငါ့ကိုစနစ်တကျကိုအနိုင်ကျင့်လာခဲ့တာကိုဟုတ်တယ်ဟင်ဗျာကျွန်တော်လည်းဒီရက်နီးရက်တိုင်းအခုအနိုင်ခံနေရတယ်မင်းခံစားရတာနှစ်နုပါသေးရကွာငါခံလာခဲ့ရနှစ်ပေါင်းကြာချီခဲ့ပြီငါခံစားရပူပြင်းနေကွာဒါပဲဗျာကျွန်တော်ကဒီစောက်တဲ့ရက်နီးရက်နဲ့အနိုင်ခံနေရတဲ့အပြင်အခုအဖေသမီးကအိမ်အောင်ရေးဖောက်ပြန်မှုကစနေပြီနော်ဖေသိရလားဘယ်လိုဟုတ်တယ်ဗျာဖေကကျွန်တော်လက်မပါနဲ့ခြေမပါနဲ့တခုခုကိစ္စရှိငါ့ကိုလာတိုင်မင်းဆိုအဖေကိုကျွန်တော်အခုအရင်လာတိုင်တယ်နော်ကျွန်တော်ဖေသမီးဘာမှမလုပ်အဲ့တော့ကျွန်တော်မလုပ်အောင်လည်းပြောဘယ်ကောင်လဲလေဘယ်ရလဲမကတော့မသိဘူးခေါ်တာတော့ဦးရဲ့ဦးဒါဆိုမင်းရဲ့အသက်ကြီးတာဘောကမသိဘူးဗျာကျန်တာဒီဘာမှမသိသူ့နာမည်တခုပဲကျွန်တော်သိတယ်နာမည်နာမည်ဘာလဲနာမည်ဒေးဗစ်သိန်းထိုက်အောင်ဒေးဗစ်သိန်းထိုက်ဟာနာမည်လေကွာကာဗျာနာမည်ပမာမကြဘူးမကြအဲ့ဒါလိုနာမည်နဲ့အကောင်တယ်ပဲကွာသူများသားများကိုကြားကိုတော့ဆိုးရဲကလားထားပါတော့ဗျာအဲ့တော့ကျွန်တော်အခုဘာလုပ်ရမှာလဲပြောတော့ဗျာနင်စိတ်ကိုကြည့်ခုကနော်မင်းအဖေကိုလာတိုင်နေတဲ့အတွက်ကျေးဇူးတင်ဒီကိစ္စကိုသိကြအောင်အဖေကိုလည်းစုံစမ်းမယ်အဖေအဲ့စာကိုကိုလို့တွေ့သွားပြီပေါ့တွေ့သွားနေမှာကကိုလင်းလက်ထဲပါဘူးရှိရဲ့စာသမီးရဲ့မမီးတခြားမှာထားရတယ်သူ့ညံ့တော့ဘယ်သမီးလောက်ပြန်ချိုးကလေသမီးကိုသွန်တင်လာခဲ့တဲ့တလွဲနေကြီးပဲနော်ကိုကလေချိုးကိုမတော်လှန်နိုင်လို့ငြိမ့်ခံလာခဲ့တာဒီကိစ္စနဲ့ပတ်သက်ပြီးသားကလာတိုင်မင်းတဲ့အချိန်မှာချိုးတို့ကိုစောင့်ကြည့်တာနော်အားလုံးပြည့်တဲ့အချိန်မှာသားနဲ့ကိုနဲ့ဒီကိစ္စကိုတိုင်မင်းလိုက်ပြီးတော့ဒီခွင်ကိုချလိုက်တာဟုတ်ပါရဲ့လေမေတို့ခံတီးထားတဲ့ဒေးဗစ်သိမ်းထိုက်အောင်ဆိုတဲ့နေရာမှာဝင်ပြီးတရုတ်ဆောင်ပေးတာတခြားလူမဟုတ်ပါဘူးသားရဲ့မိရဲ့မောင်ရှင်သားရဲ့ဦးလေးရင်းပါဦးရဲ့မောင်ဟုတ်ပါတယ်ခင်ဗျာကျွန်တော်သူ့ရဲ့ဦးလေးပါကျွန်တော်လည်းလူမြတ်ဖို့တော်တော်ကြီးတာဗျာအခုလည်းနေမှာဓာတ်တောင်ထားပြီးကိုရင်ပြည်ဆံမင်းသားလုပ်နေတာအဲ့ဒါကြောင့်ကျွန်တော်တို့ကအခုညတောင်းတဲ့ကပြည်ပြည်သရုပ်ဆောင်နေတာဗျာဒီဗျာအဲ့ဒီမှာဒီကအမကြီးတို့ကသမီးတို့ကိုပြောမဆုံမရှိနေကျွန်တော်ခွန့်လွတ်ပါနော်ရပါတယ်သမီးရေမိမပါရသေးခုဗျာတဲ့ယောက်ျားလေးကြတော့မကြီးကိုပြန်နှောက်တယ်ကြီးအမေတို့တော့မနိုင်တော့ပါဘူးအမေကဘယ်ကနေကြတော့လင်းရဲ့မြားရဲ့အသက်လုံးအိုအောင်မင်းအောင်ပေါင်းဖို့ဆိုတော့အနိုင်ရှုံးတယ်လေဆုံးဖြတ်လို့မရပါဘူးတကယ်တမ်းဖြစ်တင်တာကဟိုတယောက်ကိုတယောက်ကအတုံးချဖို့ဆိုတာထက်တယောက်အတွက်တယောက်ကအတုံးဝင်လို့ကရေးကြည့်တာပါအဲ့အဲ့ဒါသားပြောရစေနော်မင်းကသမီးကိုရင်းတယောက်လုံးအတုံးချနေကိုသင်ပေးတာအမှန်ကအသုံးဝင်နည်းသင်ပြရအမျိုးသမီးမိမလုပ်တဲ့လူကယောက်ျားအတွက်အသုံးဝင်ရမယ်အမျိုးသားယောက်ျားလုပ်တဲ့လူကလည်းမိမအတွက်အသုံးဝင်ရဒါမှလည်းဘဝအပေါ်ဖြစ်မှာပေါ့ဟုတ်ပါရဲ့ဟုတ်ပါလေဟုတ်ပါလေအခုတော့ချိုလေအသုံးချပုံနဲ့အသုံးဝင်ပုံကိုတီးချခုပြရနားလည်သွားပြီဒီချင်းကစပြီးတော့ကိုကိုလွင့်ကိုလေးချိုကလေပါရမီဖြစ်ပဲအထူးပါရမီဖြစ်ပဲမိမဖျားလို့ဒီယူစ
ောက်ချောက်သွားတော့မှာတိတ်လားကဲထိုင်မမေကတော့ဘဝတလျှောက်လုံးစာအတွက်ဆုံးဖြတ်ချက်ကတိတိလင်းလင်းရဲရဲဝုန်းဝုန်းကြီးညာလိုက်ပြီနော်အဲ့တော့ထားအောင်ထားလည်းမမေသမီးပဲဒီနေ့အစားပြီးမောင်တော်ပါရမီဖြည့်မဲ့ကောင်းအသုံးဝင်တဲ့ဇနီးကောင်းတယောက်ဖြစ်အောင်ကြိုးစားပါတော့မယ်မောင်ရဲ့ဒါပဲမလား